ော်ပြောမယ်ဒီနေ့ဒီမှာရှိတဲ့သူတွေကျွန်တော်ပြောမယ်ခါတော့မိဘတွေနဲ့အတူရှိမှာမဟုတ်ဘူးဒါပေမဲ့ယေရှုကပြောလဲမင်းတို့ကမိဘမဲ့မဖြစ်စေဘူးတဲ့ငါတန်ရှင်းတော်ဝိညာဉ်တော်ပေးမယ်တဲ့အာမင်ကျွန်တော်ပြောမယ်ဝိညာဉ်တော်မရှိတဲ့လူဟာမိဘမရှိတဲ့လူပဲအာမင်ဘာကြောင့်မလဲဝိညာဉ်တော်ဟာကျောင်းနဲ့တူရှိတယ်မိဘဟာထောက်ပြနေမဆတဲ့ကုညီတဲ့လက်တွဲခေါ်တဲ့တွန်တင်ပြတ်တပိတဲ့အလုတ်ကိုလှုပ်နေတဲ့လူကဘလို့ဆိုရင်တန်ရှင်းတော်ဝိညာဉ်တော်ဖျားရှင်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မို့ဝိညာဉ်တော်ရှိတဲ့လူကဘာရှိတဲ့လူဆိုရင်မိဘရှိတဲ့လူဖြစ်တယ်ဟာလေလုယာအာမင်မိဘရှိတဲ့လူဟာနှွေးထွေးတယ်မိဘရှိတဲ့လူဟာအားရှိတယ်မိဘရှိတဲ့လူဟာရဲ့ရင်ဟာလေလုယာကြောက်စရာကြောင်းမရှိဘူး praise the lord အာမင်ဒါကြောင့်မို့ဒီနေ့ generation ဟာဝိညာဉ်တော်နဲ့အတူတူအသက်ရှင်သွားရမယ့် generation ဖြစ်တယ်ဘာကြောင့်မို့လဲဆိုရင်ဝိညာဉ်တော်ဟာဒီကာလမှာနောက်ဆုံးသောနေ့ရဲ့ကာလမှာအလုံးလုံးနေတဲ့လူဟာတန်ရှင်တော်ဝိညာဉ်တော်ဖျားရှင်ဖြစ်တယ်။ဝိညာဉ်တော်မဖာမနဲ့ဒီကာလမှာကျွန်တော်ဘာမှလုပ်လို့မရဘူးဖြစ်တယ်။ဟာလေလုယာ။ဝိညာဉ်တော်မဖာမနဲ့ခမားနဲ့ကျွန်တော်ဘာမှလုပ်လို့မရဘူးဖြစ်တယ်။ဒါဝိရဲ့အသက်တော်ကိုကျွန်တော်ကြည့်တဲ့အခါဘာတွေ့ရလဲဆိုဒါဝိဟာငငယ်ထဲကနေဖျောက်ချစ်တယ်။တိုးချောင်းထဲကနေဖျောက်ကိုကိုွယ်တယ်။တို့ချောင်းရတဲ့စာလံတချင်းနဲ့သူရေးတယ်။ဖယောင်းချစ်တဲ့လူတယောက်ဖြစ်တယ်။ဒါမှဒါဝိတ်ကသူ့ရဲ့တတ်တာမှာရှမွေလနဲ့မတွေ့မချင်းဒါဝိတ်ရဲ့တတ်တာမှာဘာမရှိဘူးလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်မရှိဘူး။ဒါဝိတ်ကဖယောင်းချစ်တယ်။ဒါဝိတ်ကဖယောင်းကိုကွယ်တယ်။ဒါဝိတ်ကဖယောင်းမျက်နှိုးတော်လဲသူ့ရဲ့တတ်တာမှာဘာမရှိဘူးလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်မရှိသေးဘူး။တမန်ရဆိုပရမစာဆောင်ခန်းကြီး16အပိုင်းငယ်73ရောက်လာတဲ့ခါမှာရှမွေလနဲ့တွေ့တဲ့ခါမှာရှမွေလကစီလောင်းဗိတ်သိပ်ပေးတဲ့ချိန်မှာကျမ်းစာကပြောတယ်ထိုနေ့မှစ၍ထိုနေ့မှစ၍ထိုနေ့မှစ၍ချမ်းသာသွားတယ်လို့မပြောဘူးဟယ်လိုပတ်စံရှိသွားတယ်လို့မပြောဘူးအဲ့ဒီနေ့ကနေစပြီးတော့ဒါဝိတ်မှာဘာရှိသွားတယ်လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ရှိသွားတာဟာလေလုယာကျွန်တော်ပြောမယ်တန်ရှင်တော်ဝိညာဉ်တော်ဟာခမားရဲ့ level ကိုမြင့်တက်စေတယ်သို့ချောင်းနာဘဝကနေဘရင်ကိုပြောင်းလဲစေတာတခြားမရှိဘူးဘာနဲ့ပြောင်းလဲသွားတာလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်အဖေမဖြစ်တယ် hallelujah ဒီနေ့ဒီမှာရှိတဲ့ညီကိုလေကျွန်တော်ပြောချင်တယ်ခမရတော့မှာဘာရှိရှိမရှိရှိဒီနေ့ရှိရမှာတခုပဲတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ် hallelujah ကျွန်တော်ပြောမယ်ကောင်းသောခရိယန်တယောက်နေနဲ့အသက်ရှင်တာမလုံလောက်သေးဘူးချီးမွမ်းရုံနဲ့မလုံလောက်သေးဘူးကျမ်းသာရှိအောင်နဲ့မလုံလောက်သေးဘူးဆုတောင်းရုံနဲ့မလုံလောက်သေးဘူးဒါတွေအားလုံးဒါပဲလုပ်ခဲ့တယ်ဒါပဲမဲ့ဖယားကဒါဝိတ်ကိုဂေါလျံနဲ့ပြီးမသွေးသေးဘူး။ဘာချောင်းမို့လဲဆိုရင်ဝိညာဉ်တော်မစင်းသေးဘူး။ဝိညာဉ်တော်ဟာဘာကိုပေးတယ်လဲဆိုရင်တကိုးကိုပေးတယ်ပြောကြည့်အောင်တကိုး။ကြည်ကြည်ပြောရအောင်တကိုး။ power ကျွန်တော်လည်းရက်တယ်ခင်ဗျားတို့လည်းရက်ကွာဘာဖြစ်သေးလဲ hallelujah amen ။နော်ညောင်းရင်ထိုင်ဖို့ hallelujah ကဲပြောဘာဖေးတယ်လဲပြောကြည့်အောင်တကိုးဘာဖေးလဲပြောကြည့်အောင်တကိုးဖေးတယ်ဟာလေလုယာကျွန်တော်ပြောမယ်တန်ရှင်တော်ဝိညာဉ်တော်ဖယားဟာကျွန်တော်တို့ကိုဘာဖေးတာလဲဆိုရင်တကိုးဖေးတယ်ဒီကာလမှာညီကိုမောင်မတို့ပါဝါမရှိဘဲနဲ့ဘာမှအလုပ်လုပ်လို့မရဘူးကျွန်တော်ပြောမယ်ဒီနေ့ဒီအခန်းမှာလင်းနေတာဘာကြောင့်မို့လင်းနေတယ်လဲပြောပါဝါရှိလို့ဟယ်လိုHello ဆောင်းပေါင်းရှိသလားရှိပါဘူးကီးဘောင်းရှိသလားရှိပါဘူးဂစ်တာရှိသလားရှိပါဘူးဘာတွေပဲရှိရှိ If there is no power it's nothing Hello ပ
ဘာလို့လို့ရလဲ power off လိုက်လေ power off လိုက်လေ power ကို off လိုက်တာနဲ့မောင်းသွားမယ် hello ကျွန်တော်ပြောမယ်ခင်ဗျားတို့ရဲ့တက်တာမှာ power off လိုက်တာနဲ့မောင်းသွားမယ်ဒီနေ့လင်းနေတာဘာချက်မဟုတ်လို့လဲ power hallelujahကျွန်တော်ပြောမယ်တန်ရှင်တော်ဝိညာဉ်တော်ရှိတာလို့ရှင်ခမည်းရဲ့တက်တာကလင်းလာတယ်ဟာလေလုယာထင်ရှားလာတယ်ဘုရားရှင်ဘုန်းကြီးပါစေအာမင်ဒါကြောင့်မို့ဒီ power ဟာဟုတ်ပြီနော် dynamis လို့ပြောတယ် dynamite ဒီ dynamite ကဘာလဲဆိုတော့လူတွေလုံနိုင်တာတဲ့အကန့်တတ်တယ်မှာရှိနေတာတဲ့အဲ့ဒါကိုကျော်လွန်ဖို့မကျော်တဲ့အရာတွေကြီးမားတဲ့အရာတွေမဖြစ်နိုင်တဲ့အရာကိုဖြိုချင်း you need a dynamite hallelujah amen ဒါကြောင့်မို့ယေရှုခရစ်တော်ကကျွန်တော်တို့ကိုဘာပဲပေးခဲ့တယ်လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ပေးခဲ့တယ် hallelujahဘာကြောင့်မလဲဆိုကျွန်တော်ရင်ဆိုင်ရမယ့်သူတွေကဂေါလျက်လိုပဲကြီးမားတယ်ဖြိုးရခက်တယ်ကြောက်ရွံ့စရာကောင်းတယ်ခက်ခဲတယ်ဒီနေ့ခရိယန်တွေတော်တော်များများဟာဘာကြောင့်လဲပြုံနေတာလဲဘာကြောင့်အကြက်တဲတွေ့နေရတာလဲဘာကြောင့်မအောင်မြင်တဲ့သက်တာမရှိတာလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်မရှိလို့ဒီနေ့ကျွန်တော်ပညာရေးကိုကျွန်တော်မပြောဘူးလောကမှာအောင်မြင်တဲ့နီးလန်းတွေအများကြီးရှိတယ်ဒါမဲ့ဖျားသားသမီးတွေဟာဝိညာဉ်တော်အဖြစ်မဲ့အောင်မြင်ဖို့ဘုရားအခွင့်ပေးထားတယ်ဟာလေလုယာအာမင်ဒါကြောင့်မို့ဒီဝိညာဉ်တော်ကကျွန်တော်တို့ကိုတကူပေးတယ်ဒီနေ့ဘဝရဲ့တက်တာမှာကျွန်တော်ပြောပြချင်တယ်ခမည်းရဲ့တက်တာမှာခက်ခဲတယ်မဖြစ်နိုင်တဲ့အခြေအကိုခမည်းဖြတ်သန်းမယ်ဆိုရင်ဝိညာဉ်တော်ကိုခမည်းနေရာပေးဖို့အရန်အရေးကြီးတယ်ကျွန်တော်ပြောအစရာတစ်ချက်တော့ကျွန်တော်ရှိလာပြီ Okay you may be seated please တည်တဲ့သလုံးလေးပြောလိုက်မှာ Hallelujah Amen Praise the Lord Amen အင်္ဂလိပ်စကားပြောတိတ်တော့အထင်မကြီးပါနဲ့လွန်ခဲ့တဲ့2000ခုနှစ်လောက်တုန်းကကိုရီးယားကျန်းစာကြောင်းတက်တော့ကိုကျောင်းကိုကြွားရမဆိုရင်ရှစ်ဆက်ခွန်မှာဆောင်ဝဲဖြည်တယ်63မှာအောင်တယ်ဟာလေလုယာရှစ်ခွန်ရှစ်ရှစ်ရှစ်ကို60ကို1ကို2ကို3အစ်စေပဲဟာလေလုယာဆယ်ရန်းကိုချစ်မြတ်နိုးစာဖြည်ခဲ့တာဟာလေလုယာအာမင်အာမင်ကိုရန်ဆောင်ဝဲဖြေတော့ကလေလာစင်မှာကီမစထရီတုံညရတယ်ပရိသတ်လော့ဒက်စတမဟုတ်ဘူးတုံညရခဲ့ဘူးတဲ့ဒါပေမဲ့ညီကိုမောင်မတို့ဆယ်ရန်းကိုနှစ်သက်မျက်နှိုးစွာရှစ်နှစ်လောက်ဖြေပြီးနောက်ပိုင်းမှာကျွန်တော်ဘွဲရပါတယ်ဟာလေလုယာကျွန်တော်ဖွဲရတယ်ညီကိုမောင်နှမတို့ကျွန်တော်ကီမစထရီမှာတုံညရခဲ့ဘူးပြီမဲ့ကျွန်တော်ဖွဲရတော့ကီမစထရီနဲ့ဖွဲရတာဖြစ်တယ်ဟယ်လိုဒါကြောင့်ညီကိုမောင်နှမတို့ခမည်းတုံညရဘူးတဲ့နယ်ပယ်မှာခမည်းတရဖူမစောင်းနိုင်ဘူးလို့ဘာလို့ပြောနိုင်တယ်လဲခမည်းမဖြစ်နိုင်ဘူးတဲ့ဆိုတဲ့အချိန်တွေပေါ်မှာခမည်းပြန်တရဖူစောင်းနိုင်တဲ့ခွေဘုရားပြင်ဆင်ပေးမယ်ဟာလေလုယာအဲ့ဒါဘာဖြစ်လဲဆိုရင်ဝိညာဉ်တော်အဖြစ်ဖြစ်တယ်ဟာလေလုယာအာမင်အဲ့တော့အဲ့ဒီကန်တစိကိုရီးယားနိုင်ငံကျန်းသာကြောင်းရောက်သွားတဲ့အချိန်မှာတိတယ်လေငါကိုရီးယားအင်္ဂလိပ်စာမရဘူးဆိုတော့ကို့အကြောင်းကိုတမျက်နာအလွတ်ကျက်ထားတယ်အလဲဟာလေလုယာဟုတ်ပြီနော်အလွတ်ကျက်ထားတယ်အကိုရေးခိုင်းထားပြီးတော့ကိုအလွတ်ကျက်ထားတာဘိုင်အို20မှတ်တန်တပုတ်စာလောက်ပေါ့အလွတ်ကျက်ထားတာအလွတ်လည်းကျက်ထားရောကျက်ထားတဲ့စာကလည်းအရှိကိုထွက်ပြီးတော့ international ကျောင်းသားတွေရှေ့မှာစပြောတာနဲ့
တကြောင်မပြောရရေ I'm very glad to be here with you အလဲပြောပြီးတာနဲ့မေ့သွားပြီကွာနောက်တကြောင်ကသိတယ်မလားနောက်တကြောင်ကမေ့သွားပြီဖြစ်တဲ့ခါကျတော့စပြောလို့မရတော့ဘူးလေသိတယ်မလားကျွန်တော်တို့မြန်မာချောင်းသားတွေကတလုံးမွေအကုန်မေ့လေဟုတ်တယ်မလားအဲ့ဒီတလုံးစဉ်းစားလို့မရကျွန်တော်ဘာမှစဉ်းစားလို့မရတော့ဟုတ်တယ်မလားအဲ့ဒီတလုံးဘာလဲဘာလဲစဉ်းစားနေနေသူတို့ကိုပြုံးလိုက်ပြုံးပြလိုက်သူတို့လည်းဘာပြုံးမလဲပြုံးပြလိုက်ကျွန်တော်လည်းပြုံးပြလိုက်နေသူတို့ကြာသွားတယ်ဒါမဲ့ချင်းတို့တော့အဆက်ကွဲစွာနဲ့အဆက်ကွဲစွာနဲ့အရှိမရှိတဲ့ကျွန်တော်မြန်မာမလေးကျွန်တော်ထဲចောင်းရင်ရောက်နေတဲ့အမျိုးသမီးလေးကိုကျွန်တော်ခေါ်ပြီးတော့ကျွန်တော်ကိုဘာသာပြန်ခိုင်းတာနိုင်ငံကចောင်းမှာဘာသာပြန်နဲ့မိတ်ဆက်တာကျွန်တော်တယောက်ပဲရှိတာဟာလေလုယာအာမင် praise the lord ဖယားကအဲ့ဒါအချမ်းစီရှိတယ်အချမ်းစီရှိတယ်အင်္ဂလိပ်ចောင်းကိုစပြောတော့ဘာသာပြန်နဲ့မိတ်ဆက်တာဟာလေလုယာအာမင်အဲ့ဒီကနေပြန်လာပြီးတဲ့နောက်ပိုင်းမှာမန္လေးမြို့မှာ crusade ဟောပြောပွဲတွေလူထောင်နဲ့တောင်းနဲ့လှုပ်တဲ့ချိန်မှာကျွန်တော်ကအင်္ဂလိပ်လိုဘာသာပြန်တဲ့လူဖြစ်လာတယ်ဟာလေလုယာအာမင်ခင်ဗျားတို့ကိုကျွန်တော်နားလည်စေခြင်းနဲ့သိတယ်မလားငါတို့မအောင်မြင်တော့ဘူးငါတို့အဆက်ကွဲဘူးတယ်ငါတို့ကြာရှုံးဘူးတယ်ဆိုတဲ့နေရာမှာခင်ဗျားပြန်အောင်မြင်နိုင်တယ်ဟာလေလုယာခင်ဗျားထိတ်ကိုပြန်ရောက်နိုင်တယ်ဟာလေလုယာဒါကြောင့်မဘာတွေစိတ်တက်ချနေတာလဲဘာတွေအားငယ်နေတာလဲဘာတွေဝမ်းနည်းနေတာလဲအခုစေမောမှာရှိနေတဲ့ခင်ဗျားတို့အကြတယ်ဆိုတဲ့လူကဒါကြီးပါ hallelujah ဒါဆိုတော့မန်နီကိုပြောတာမဟုတ်ဘူးတုံညလို့ပြောတာ hallelujah ဒါထောင်လိုက်တော့အရန်ထောသလားလို့ထင်နေမှာဘာလဲဆိုရင်တုံညဖြစ်ခဲ့ဘူးတဲ့ဒါပေမဲ့ကျွန်တော်ရဲ့ဘဝကိုပြောင်းလဲစေတာဘာလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ပဲဘာကြောင့်မို့ကျွန်တော်ပြောတာလဲဆိုရင်ဝိညာဉ်တော်ဖရာဟာယောမအခန်းကြီး၈ကိုခင်ဗျားတို့ကျွန်တော်တို့ဖတ်ရင်ဘာတွေ့ရမလဲဆိုရင်ဒါလေးကိုတွေ့ရမယ်ကျွန်တော်ဖတ်မလို့ယောမအခန်းကြီး၈ယောမအခန်းကြီး၈ကိုဖတ်လို့ရှိရင်အပိုင်ငယ်၁၁ပေါ့၁၀ကနေကျွန်တော်ဖတ်မလဲနော်၁၀ကနေကျွန်တော်ဖတ်မယ်ခရစ်တော်ဒီသင်တို့အထက်၌ရှိတော်မူလေကိုကာယဒီအပြစ်ကြောင့်အသေးဖြစ်တော်လေဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်လေရှိပြောကိုကာယဒီဘာကြောင့်လဲပြောအပြစ်ကြောင့်အသေးဘာဖြစ်နေလဲကိုကာယဘာဖြစ်နေလဲအသေးဒါမဲ့ယေရှုရောက်လာတဲ့ခါဘာဖြစ်တာလဲဘာရှင်းလာလဲဘာဖြစ်ဘာရှင်းလာလဲဘာရှင်းလာလဲဝိညာဉ်မူကားဘာမူကားလဲဒါဆိုရင်ဝိညာဉ်မူကားဘာဖြစ်လာလဲပြောအသက်ရှင်လာတယ်ယေရှုဝင်လာတဲ့ခါမှာ तू ကဘာရှင်းနေရလဲဝိညာဉ်ရှင်လာပြီအာမင်တော့ဝိညာဉ်တို့ဖြစ်လာပြီဘုရားဘုန်းကြီးပါစေဒါမဲ့ကိုကာယကဘာတဲ့လဲပြောချင်အောင်အဖြစ်ကြောင့်အသေးမလုံရှားနိုင်တဲ့ကိုခန္ဓာမလုံနိုင်ဘူးသူကိုခန္ဓာကတစုံတစ်ခုကိုလှုပ်ရှင်တယ်မလုံနိုင်ဘူးဘာချောင်းမလဲပြောတင်းနေတယ်လေတင်းနေတယ်ဒီနေ့ကျွန်တော်ပြောမယ်ခမည်းဘာမှတင်းနေတယ်ဒီကိုခန္ဓာကြီးကလှုပ်ရှင်တယ်ရဲ့မတော့ချင်တော့ဘူးဒါမတင်နေတယ်အမှုတော်ကိုဆက်ကတ်ချင်တယ်တင်နေတယ်ဆူတောင်းချင်တယ်တင်နေတယ်ချမ်းသာကိုကန့်နေတင်နေတော့မကန့်နိုင်တော့ဘူးဆိုချင်တယ်ကောင်းမဲ့တရှင်မဆုံးနိုင်တော့ဘူးဘာချောင်းမလို့လဲသိနေတယ်အပန်းငယ်စတဲ့ကိုရောက်လာတဲ့ခါမှာကျန်းစာကရှင်းရှင်းလင်းလင်းပြောတယ်ဘာပြောတယ်လဲဆိုတော့ဒီလိုလေးပြောတယ်ထုံမြမကပြောကြအောင်ထုံမြမကချက်ချယ်လေးထုံမြမကဘာလဲထုံမြမကဆိုတာအဲ့ဒါထက်မကဘူးတဲ့ခုနဆရာပြောလို့ရှိသေးတယ်တဲ့အာမင်ဘယ်လိုပြောရှိသေးတယ်ထပ်ပြောဒါပဲမဟုတ်သေးဘူးပြောရှိသေးတယ်အာမ
ခြေနဲ့ပြောရအောင်ထုံမြမကထုံမြမကထပ်ပြောရှိသေးတယ်အာမင်ဘယ်ချိန်မှရှိတာလဲစေတော်မူတော်ဖရာသည်တင်းတော်ထဲ၌ကျင်းဝတ်တော်မိမိဝိညာဉ်တော်အဖြစ်ဘာအဖြစ်လဲပြောချင်အောင်ဝိညာဉ်တော်အဖြစ်ဘာလဲလဲပြောသေးသက်သောတင်းတော်ကိုယ်ကာယကိုပင်ရှင်းစေတယ်ရှင်းစေတယ်ကျွန်တော်ပြောမယ်သင်နေတဲ့ကိုယ်ခန္ဓာရှိရှင်းစေတာတခုပဲရှိတယ်ဘာပဲလဲပြောဝိညာဉ်တော်အာမင်အသင်းတော်တွေဟာခရစ်တော်ရဲ့ကိုယ်ခန္ဓာပဲဒါမဲ့ဒီကိုယ်ခန္ဓာကိုရှင်းစေခြင်းကြီးအဲ့ဒီအသင်းတော်ထဲမှာတန်ရှင်းတော်ဝိညာဉ်လိုအပ်တယ်ဝိညာဉ်တော်မရှိတဲ့ခန္ဓာကိုယ်မှန်တယ်များအလုံးအသေးပဲလှုပ်ခြင်းနဲ့မလှုပ်နိုင်ဘူးဖြစ်ခြင်းနဲ့မဖြစ်နိုင်ဘူးသွားခြင်းနဲ့တိုးတက်ခြင်းနဲ့ဘာကြောင့်မလဲဆိုရင်ဒီကိုခန္ဓာကိုရှင်စေတဲ့ဘာမရှိဘူးလဲပြောကြည့်အောင်ဝိညာဉ်တော်မရှိဘူးဒီနေ့ညီကိုမောင်တို့မတို့ခမည်းရဲ့ဘဝကိုပြောင်းလဲခြင်းနဲ့ဆိုရင်ဝိညာဉ်တော်ကိုနေရာဖိတ်ပါခမည်းရဲ့လုံငန်းခမည်းရဲ့ခက်ခဲတဲ့အရာခမည်းဖြည့်ရှင်းတော့မရတဲ့အရာခမည်းရင်ဆိုင်လို့အရန်ကြောက်ရွံ့တဲ့အရာရှိရင်ဒီနေ့ကျွန်တော်ရိုးရိုးလေးပြောပြခြင်းနဲ့တန်ရှင်းတော့ဝိညာဉ်တော်နေရာဖိတ်ပါရှင်းတန်လိုက်မှာဟာလေလုယာအာမင်အာမင်ကနေ့ကျွန်တော်အသင်းတော်တိုးတက်လာတာဘာကြောင့်မို့လဲပြောကျွန်တော်ပြောမယ်ကျွန်တော်ရုပ်ချိုးလို့လားဘယ်ဟုတ်မလဲအာမင်ရုပ်တော့ချိုးတာပေါ့အာမင်ဟုတ်တယ်မလားဒါမဲ့ရုပ်ချိုးတိုင်းသာလူလာမယ်ဆိုရင်ကိုယ်တည်းချိုးတဲ့လူတွေများရှိတယ်လေဟုတ်တယ်မလားကိုယ်ပုံစံကသိတယ်မလားအိုဘာကနာစတိုင်လေဟာလေလုယာအာမင်ဟုတ်တယ်မလားကျွန်တော်ကအရင်တုန်းကအလှနလပိုင်ရှင်ပူမနူဝမလဟာလေလုယာအခုကျတော့โอเคဒီမရှိရလူနဲ့ကျွန်တော်မိသားစုလို့ဖြစ်နေလေအာမင်ဟောတော်မလားတငယ်ချင်းလို့ပဲဟောမှာဟာလေလုယာအာမင်အာမင်အဲ့ဒီတော့ကျွန်တော်ဒီမှာညီကိုမောင်တို့ကကျွန်တော်ပြောပြမယ်ခမည်းရဲ့အသက်တာကိုခမည်းပြောင်းလဲခြင်းနဲ့ဆိုရင်ခမည်းကျန်တဲ့နည်းနဲ့ပြောင်းလဲလို့မရအောင်ဒီနေ့အသင်းတော်တွေမှာယုံကြည်သူတွေမှာလိုအပ်နေတဲ့အရာကဘာလဲဆိုရင်တန်ရှင်းတော်ဝိညာဉ်တော်ပဲဝိညာဉ်တော်မရှိခမည်းတည်နေလိမ့်မယ်ဝိညာဉ်တော်မရှိခမည်းအသင်ချလို့မရအောင်ခမည်းလှုပ်ရှားလို့မရအောင်ကျွန်တော်လက်ချေတည်တဲ့လူတွေကိုကျွန်တော်ကြည့်ဘူးတယ်တို့ဘာမှမလုပ်နိုင်ဘူး။သွားခြင်းနဲ့မသွားနိုင်ဘူး။ဖြစ်ခြင်းနဲ့မဖြစ်နိုင်ဘူး။ဘာကြောင့်မို့လို့ဆိုရင်သိနေတယ်။ခရစ်ညီကိုမောင်မတော်။ခနေ့ကျွန်တော်ပြောပြခြင်းနဲ့ချစ်သောညီကိုမောင်မတော်။ဝိညာဉ်တော်ကိုနေရာမပေးတဲ့အသင်းတော်တွေအားလုံးကြံရစ်ခဲ့လိမ့်မယ်။ဝိညာဉ်တော်ကိုနေရာပေးတဲ့အသင်းတော်တွေကြီးထွားလာလိမ့်မယ်။ဟာလေလုယာ။တပ်ပြောမယ်။ဝိညာဉ်တော်ကိုမပေးတဲ့အသက်တာတွေကြံရစ်ခဲ့လိမ့်မယ်။တပ်ပြောမယ်။ဝိညာဉ်တော်ကိုနေရာပေးတဲ့အသက်တာတွေရှင်သန်လာလိမ့်မယ်။ခမည်းဝိညာဉ်တော်ကိုနေရာပေးရင်ဒါဝိဒ်ကသိုးချောင်းသားဘဝကနေဘယင်နေရာကိုသွားဖို့အတွက်အစဉ်သင်ဖြစ်တယ်လို့ပဲ။ကနေ့ခမည်းဝိညာဉ်တော်နဲ့ခမည်းတော်ပါညီကိုမောင်တို့မတို့အာမင်ခမည်းဘောမှာမိဘမရှိဘူးပညာမရှိဘူးအတိုင်းဝိုင်းမရှိဘူး background မရှိဘူးဒါပေမဲ့ကျွန်တော်ပြောမယ်ဝိညာဉ်တော်ရှိတယ် hallelujah အာမင်အဲ့ဒီဝိညာဉ်တော်ရှောက်လန်းခြင်းစမှာထူးခြားလာလိမ့်မယ် hallelujah ရှင်သန်လာလိမ့်မယ်အာမင်ခမည်းရဲ့ level ပြောင်းလဲလာလိမ့်မယ် hallelujah ခမည်းမယုံကြည်ပါဝိညာဉ်တော်လှုပ်ရှားတဲ့ရဟာကဘာမြေကြီးကမောင်မိုက်ဖြစ်နေတယ်ဒါပေမဲ့ဝိညာဉ်တော်လှုပ်ရှားတဲ့တပြန်နဲ့အလင်းဖြစ်လာတယ်အာမင်ဒီမောင်မကပါကြီးကပြည့်စင်းနေတယ်။ဒါမဲ့ဝိညာဉ်တော်တိဆောက်လာတာနဲ့လှုပ်ရှားလာတဲ့ပြိုင်နဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုစေလို့တဲ့ချိန်မှာ good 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 အကုန်ဖြစ်လာတယ် hallelujah အဲ့ဒီကောင်းသောအရာတွေကိုဖြစ်လာစေဖို့အတွက်ဖခင်ကဘာပေးတယ်လဲဆိုရင်
ตาวิกองโนตั้งชินโนวุญโนกูจันโนรูปีดาพิธาฮาเลลูยาอาเมนขมยาเยตัตตามาจันโนพิมเมกองเนอยาริกูตาวิกองเนอยากูขมยาเยตัตตามาปายสั่งชินเนสุยวุญโนมาปาเวเนลงวะไม่ยากูฮาเลลูยาဒါကြောင့်ဖယားရဲ့အလိုတော်နဲ့အကြံစီကိုပြည့်စုံစေဖို့အတွက်ခနဲ့အလုံးလုံးနေတဲ့လူကဘယ်လိုလဲဆိုရင်တန်ရှင်းတော်ဝင်ဖျားရှင်ပဲဖြစ်တာ hallelujah အာမင်ဝိညာဉ်တော်ဖျားလက်ခုပ်တီးအောင်အာမင်ဝိညာဉ်တော်ဖျားလက်ခုပ်တီးအောင်ဒါကြောင့်မို့ဖယားကဒါကြောင့်မို့ဖယားကဟုတ်ပြီနော်ဒါကြောင့်မို့ဖယားကရှင်ပေါ်လူအဖြစ်ယုံကြည်သူတွေကိုဒီစကားပြောတယ်တမန်တော်ဝုဒ္ဓအခန်းကြီး19မှာကျွန်တော်ပြောပြမယ်ရှင်ပေါလုအားဖြင့်ဒီစကားကိုဘာပြောတယ်လဲဆိုအပိုက်ငယ်နှစ်မှာအေဖက်မြို့ကိုရောက်လာတဲ့အချိန်မှာရှင်ပေါလုကအေဖက်မြို့မှာရှိတဲ့တပည့်တော်အချို့ကိုတွေ့တဲ့အခါဒီမေကွန်းလေးမေးတာဒါအရေးကြီးတယ်ဒီမေကွန်းလေးကအရေးကြီးတယ်ဘာလဲဆိုရင်ဒီလိုလေးမေးတာအပိုက်ငယ်နှစ်မှာနော် verse 2မှာသင်တို့ဒီယုံကြည်သည့်နောက်ဘာနောက်တယ်လဲပြောကြည့်အောင်ဘာနောက်တယ်လဲပြောကြည့်အောင်ကဲကျွန်တော်မေးခွန်းမိမယ်ယုံကြည်တဲ့ခါဘာရလဲကဲတင်ချင်းရတယ်ထာဝရသက်ရတယ်ကျွန်တော်အမျိုးမျိုးပြောမှာဟုတ်တယ်မလားဒါပေမဲ့တချို့ထင်တာကယုံကြည်တဲ့အချိန်မှာဝိညာဉ်တော်တခါတည်းရလို့ထင်တာဒါပေမဲ့မဟုတ်ယုံကြည်ရင်းနဲ့တခါတည်းရတဲ့လူတွေရှိတယ်ဟုတ်ပြီနော်အဖြစ်ဖြစ်တဲ့မတူတဲ့ဥစ္စာတွေကျမ်းစာမှာရှိတယ်ဒါပေမဲ့ဒီအေးဖက်အသင်းသားတွေကဘာဖြစ်လို့ဆိုယုံကြည်တယ်ဒါပေမဲ့ဘာမရှိဘူးလဲဆိုရင်ဝိညာဉ်တော်မရှိဘူးယေရှုကယုံလားယုံတယ်ဒါမှမဟုတ်ရှိလို့ဆိုရင်ဝိညာဉ်တော်မရှိဘူးဒါတော့ရှင်ပေါလုကဒီမေခိုးလေးကိုမေးတဲ့ချိန်မှာကျွန်တော်တို့အထူးထူဖတ်ကြည့်အောင်ဗါတယ်လေသင်တို့ဒီယုံကြည်သည့်နောက်ဒီမေခိုးယုံကြည်တဲ့နောက်တန်ရှင်တော်ဝိညာဉ်ခံရပြီလားဒီမေခိုးကကျွန်တော်မေးတဲ့မေခိုးမဟုတ်ဘူးကျွန်တော်တို့အားလုံးအားကြတဲ့ရှင်ပေါလုမေးခဲ့တဲ့မေခိုးဖြစ်တယ်ကျွန်တော်မေခွန်းမေးပြစီဒီမေခွန်းလေးခင်ဗျားတို့အားလုံးအွန်လိုင်းကညီကိုမော်မတွေအားလုံးယုံကြည်ပြီးတဲ့နောက်မှာတန်ရှင်တော်ဝိညာဉ်ကိုခံရပြီလားယုံကြည်ပြီးတဲ့နောက်မှာတန်ရှင်တော်ဝိညာဉ်ကိုခံရပြီလားဘာကြောင့်မို့လဲယေရှုကိုယုံတဲ့အခါအသက်ရတယ်အသက်ရတယ်ဒါမှဒီအသက်နဲ့မလုံလောက်သေးဘူးဒါကြောင့်မို့ယေရှုခရစ်တော်ကဝိညာဉ်တော်ကိုဆေလွတ်တယ်ဒီအသက်ကိုဆက်လက်ရှင်သန်ဖို့အတွက်ဝိညာဉ်တော်မပါဘဲနဲ့မရဘူး hallelujah ယေရှုဟာအရာခတ်သိမ်းကိုတည်တဲ့ရှင်ဖြစ်တယ်အာမင်ကြိုမြင်တဲ့ရှင်ဖြစ်တယ် hallelujah ဒါကြောင့်မို့သူသားသမီးတွေဘာလို့လဲဆိုသူသိတယ်ဒါကြောင့်မို့သူကဘာကိုပေးဖို့ပြင်ဆင်လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ကိုပေးဖို့ပြင်ဆင်တယ်အာမင် hallelujah ဒါကြောင့်မို့ဒါကြောင့်မို့ယေရှုခရစ်တော်ရဲ့နောက်လိုက်တဲ့ကိုညင်းစေခဲ့တဲ့ရှင်ပေါလုကဖယားနဲ့ပြောင်းလဲပြီးတဲ့ချိန်မှာယေရှုခရစ်တော်နဲ့တူတွေ့ပြီးတဲ့ချိန်မှာဘာအကြောင်းကိုကောင်းကောင်းနားလည်လာလဲဆိုရင်တန်ရှင်တော်ဝိညာဉ်အကြောင်းကိုနားနဲ့ကောင်းကောင်းနားလည်လာတယ်။အပင်ငယ်ကလွတ်ဖို့အတွက်ယေရှုကိုယုံကြည်ရမယ်။ယေရှုကိုမယုံမဲနဲ့ဘယ်တယောက်မှကယ်တင်ခြင်းမရဘူး။ဘာကြောင့်လဲဆိုရင်ယေရှုဟာ one way တလားမဲ့ဖြစ်တယ်။ယေရှုကိုအမိမပြုတ်ဘဲနဲ့ဘသူမှခမီးတော်ရှိရောလို့မရဘူး။ဒါပေမဲ့ကျွန်တော်တို့ကယုံပြီးတဲ့နောက်မှာချက်ချင်းကောင်းမြင်သွားတာမဟုတ်ဘူးကျွန်တော်တို့ကလောကမြေကြီးမှာဆက်လက်ပြီးတော့အသက်ရှင်ရသေးတယ်ကျွန်တော်တို့ရှင်သန်နေတဲ့ဒီလောကကြီးကညီကိုမလို့ကျွန်တော်ပြောပြမယ်နောက်ဆုံးတော့ကာလအပြည့်စည်ဆုံးကာလမေတ္တာခေါင်းဆုံးကာလအခက်ခဲဆုံးကာလဒါပေမဲ့အဲ့ဒီကာလတွေကိုအောင်မြင်ဖို့အတွက်အဲ့ဒီကာလတွေထဲမှာဖျားဖုံးတော့ထင်ရှားဖို့အတွက်အဲ့ဒီကာလမှာဖယားရဲ့အလိုတော်ကိုပြည့်စုံစေဖို့အတွက်ဘလောက်ခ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 ဲမဖြစ်နိုင်ဘူးလို့ပြောတဲ့အချိန်မှာယေရှုခရစ်တော်ကဝိညာဉ်တော်အဖြစ်အလိုလုပ်ခြင်းတယ်။ဒါကြောင့်မို့ချမ်းသာကပြောတယ်ဘုချင်းအဖြစ်မဟုတ်ဘူးအာနာအဖြစ်မဟုတ်ဘူးငါဝိညာဉ်အဖြစ်အလိုလုပ်မယ်အရှင်ဖြစ်တဲ့ဟာလေလုယာအာမင်ဒါကြောင့်မို့ဒီဝိညာဉ်တော်ဟာအင်းဖက်အသင်းတော်ကိုစကားပြောတဲ့အချိန်မှာတည်အေးကြီးတယ်။ထပ်မေးပြစေညီကိုမတော်မတို့။ယုံကြည်တဲ့နောက်တန်ရှင်တော်ဝိညာဉ်တော်ကိုခံရပြီလား။အင်းဖက်မြို့သားတွေကဘာပြောလဲဆိုရှင်းရှင်းလင်းလင်းပဲပြောတယ်။
အကျွန်ုပ်တို့မသိပါကြည်စမ်းမအောင်ဘလို့ဝန်နေစရာကောင်းတယ်ယုံကြည်သူလားယုံကြည်သူနှစ်ချက်ခံမိပြီလားခံမိပြီနှစ်ချက်ခံမိပြီဒါပေမဲ့ဝိညာဉ်တော်ကြောင့်ကိုလုံးဝပါလေမသိဘူးဒီနေ့စာရမဏဟာအသင်းတော်တွေကိုယုံကြည်သူတွေကိုကယ်တင်ခြင်းရအောင်လောက်ပဲထားပြီးတော့ တကောပါတဲ့ခရိယာမဖြစ်စေခြင်းဘူးတပည့်တော်အသက်တာနဲ့တိုးပွားခြင်းတက်တာစာရရဲ့နိုင်ငံကိုဖြိုချမယ်အသက်တာကဝိညာဉ်တော်ရှိမှရတယ်ဟာလေလုယာအာမင်နီကိုမောင်တို့ခမရအောင်အောင်မှာဘလောက်ပဲစမချာချာခမရပညာဘလောက်ပဲတတ်တာဝိညာဉ်ရနေပေမှာဝိညာဉ်မပါမနဲ့လုံးဝလုံးလို့မရဘူးဟာလေလုယာ ခမရအောင်ချုပ်စီမံနိုင်လိမ့်မယ်ဒါပေမဲ့အဲ့ဒီအောင်ချုပ်စီမံတဲ့ညာပညာတော်မှာဘယ်ကလာလဲဆိုရင်ဝိညာဉ်တော်ရှိကလာတာအာမင်ဒါကြောင့်မခနဲ့ကျွန်တော်ပြောချင်တယ်ဒီကာလဟာဝိညာဉ်တော်နေရာယူရမယ်ကာလပဲအသင်းတော်မှာဝိညာဉ်တော်နေရာယူရမယ်ကာလပဲအသက်တာထဲမှာဝိညာဉ်တော်နေရာယူရမယ်ကာလပဲနှလုံးသားထဲမှာတန်ရှင်းတော်ဝိညာဉ်တော်နေရာယူရမယ်ကာလပဲဝိညာဉ်တော်နဲ့ပြည့်ဝဖို့ရည်ရည
ကျွန်တော်တို့တွေဘာဖြစ်လို့စင်ပေါ်ရောက်လာတာလဲဝိညာဉ်တော်ကိုအမိပြုခဲ့လို့အာမင်ဘာမှမတတ်ဘူးဘာမှမသိဘူးတိတာတစ်ခုပဲရှိတယ်ရှီမာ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 ဟာလေလုယာအာမင်ဖခင်အလုပ်လုပ်တယ်ဟာလေလုယာအာမင်အာမင်ဘာချမလဲဆိုရင်အဲ့ဒီဝိညာဉ်တော်ဖခင်ကကျွန်တော်တို့ကိုစုကျေးဇူးတွေပေးတယ်ဟာလေလုယာအာမင်ခေါင်းဆောင်မှုစုကျေးဇူးတွေပေးတယ်စီးစိမ်ကိုရတတ်တဲ့ဆွမ်းသက်တွေပေးတယ်ပရောဖက်စုကျေးဇူးတွေပေးတယ်အခြားသောဘာသာစကားပြောခြင်းတွေပေးတယ်အနာရောဂါငြိမ်းခြင်းတွေပေးတယ်နမိတ်လက္ခဏာလုံနိုင်တဲ့ဆွမ်းသက်တွေပေးတယ်ဟာလေလုယာအဲ့ဒါတွေအားလုံးတန်ရှင်းသောဝိညာဉ်တော်ထဲမှာပဲရှိတယ်ဟာလေလုယာဒါကြောင့်ကနေအသင်းတော်တွေကိုယုံကြည်ပြီးတော့ဖခင်ကြောင့်တက်လျုံနဲ့ဟုတ်တယ်မလားတေပြည်ဝင်ထုတ်ခန်းတော်အရှိအဲ့လောက်လေးစုံယုံနဲ့အသင်းတော်တွေကိုဖခင်ကမရတန့်စီချင်ဘူးတမန်တော်တို့ကာလရဲ့နေ့ရက်စနေအသင်းတော်တွေမှာနမိတ်လက္ခဏာဖြစ်တယ်တိုးပွားခြင်းတွေဖြစ်တယ်ပြောင်းလဲခြင်းတွေဖြစ်တယ်ဝိညာဉ်တော်အလုတ်လုတ်တာဖြစ်တဲ့အတွက်အိမ်နေရောင်းပြီးတော့အသင်းတော်ကိုလူတဲ့အထိဖြစ်တယ်ဟာလေလုယာဘုရားရှင်ဘုန်းကြီးပါစေအာမင်အဲ့ဒီဥစ္စာကိုဘယ်လိုလုပ်နေရလဲဆိုရင်တန်ရှင်းတော်ဝိညာဉ်ဘုရားရှင်ကလုတ်လုံနေတာတန်ရှင်းတော်ဘုရားကအသင်းတော်နဲ့လည်းအတူလုတ်လုံတဝူးချင်းနဲ့လည်းလုတ်လုတ်တယ်ဘုရားရှင်ဖြစ်တယ်ဒါမှမဟုတ်ကြီးကိုမွန်မတို့ကျွန်တော်ဒီနေ့ပြောချင်တယ်ခမည်းမဘာတင်နေတယ်လဲခမည်းမတစုံတစ်ခုတင်နေကျွန်တော်ဒီနေ့ကျွန်တော်ရိုးရိုးလေးပြောချင်တယ်ဝိညာဉ်တော်နေရာပေးကြည့်ပါခမည်းပြန်ရှင်လာလိမ့်မယ်ခမည်းမဖြစ်နိုင်ဘူးဆိုတဲ့အရာပြန်ရှင်လာလိမ့်မယ်ခမည်းမလုံနိုင်ဘူးဆိုတဲ့အရာပြန်လုံလာလိမ့်မယ်ဟာလေလုယာအာမင်ဒါကြောင့်မို့ကျွန်တော်ကဒီလိုပဲယုံကြည်တယ်ယုံကြည်သူတယောက်ရဲ့အသက်တာဟာနှမျိုးရှိရတယ်ကျွန်တော်ဘယ်ပဲရောက်ရောက်ကျွန်တော်ပြောတယ်တခုကဘာရှိရလဲဆိုရင်နှုတ်ကပတ်တော်ရှိရတယ်ဆရာကိုင်နာပြီပေါ့တစ်ဖက်ဒီဘက်လည်းကိုင်နာပြီပေါ့တဖက်ကဘာရှိရလဲဆိုရင်ဝိညာဉ်တော်ရှိရတယ်။ဆရာလက်လေးနှစ်ဖက်ကားထားပြပေါ့။အာဘာရှိရလဲပြော။နှုတ်ကပတ်တော်ဒီကျွန်ုပ်ခြေရှိမှာမိခွက်ဖြစ်၍ကျွန်ုပ်လမ်းခီးကိုလင်းစေတယ်။လမ်းပြတယ်။ဒါပေမဲ့လမ်းပြပြီမဲ့လုံနိုင်တဲ့အစွမ်းခမားမှာမရှိဘူး။ချမ်းသာဖတ်တဲ့အတွက်အလိုတော်ခမားသိတယ်။ကျမ်းစာကိုဖတ်တဲ့အတွက်နားလည်တယ်ဖခင်တုံတင်ပေးတယ်ပြောပြီးရင်အဲ့ဒီအရာကိုပြည့်စုံဖို့အတွက်လိုက်လုပ်ရတယ်လိုက်လုပ်တဲ့အချိန်မှာကြတော့ဝိညာဉ်တော်မပါဘဲနဲ့ခမည်းမလုံနိုင်တော့ဘူးဟာလေလုယာကျွန်တော်ပြောတာနားလည်လားမသိဘူးတော့
နားလည်းလားမသိဘူးတော့လူမီဒီကခရစ်တော်နဲ့ရှိနေအဲ့ဒါခမားသိယုံနဲ့မရဘူးဟယ်လိုအာမင်ကျွန်တော်နောက်ထပ်ရှင်းရှင်းပဲကျွန်တော်ပြောမယ်ခမားကယ်တင်ခြင်းတင်နန်းတက်ယုံနဲ့ခမားကယ်တင်ခြင်းရတာမဟုတ်ဘူးမှတ်ထားပါကယ်တင်ခြင်းတင်ငါးစာကိုခြေသွားလို့ကယ်တင်ခြင်းရတာမဟုတ်ဘူးကယ်တင်ခြင်းရတယ်ဆိုတာကတတ်သိရှိတယ်ဟယ်လိုဟယ်လိုဟေးတတ်သိရှိတယ်အာမင်ခမားတို့လင်မယားနှစ်ယောက်အိမ်ထောင်ဖြူတဲ့ခါမှာဘာလုပ်ကြလဲပြောမဟုတ်ပါကဘာတွေတွဲနေတာလဲပြောနော်ခမားတို့ဘာတွေတွဲနေတာလဲကျွန်တော်ပြောတာအိမ်ထောင်ဖြူတဲ့အချိန်မှာပြောတာနော်ညအိတ်တဲ့အချိန်မှာလို့ကျွန်တော်မပြောဘူးခမားတို့ကဘာတွဲတယ်လဲမသိဘူးကျွန်တော်ကဒီလက်ထပ်တဲ့အချိန်မှာကျွန်တော်ပြောတာဟုတ်ပြီနော်ဘာဖေးတယ်ပြောတတ်သိပေးတယ်အာမင်ဘာဖေးလဲပြောကြအောင်ကျွန်တော်ပြောမယ်ညီကောင်မတော်တို့ဝိညာဉ်တော်ကကျွန်တော်ကိုတတ်သိပေးတယ်အာမင်အဖက်တစ်ဆက်သုံးမှာခင်ဗျားတို့ကျမ်းစာကိုဖတ်လို့ရှိရင်ဒီတိုင်းလေးမြင်တွေ့ရမှာပေါ့ဘာရေးထားလဲဆိုအဖက်အခန်းကြီး1အပိုင်ငယ်73မှာတင်းတို့ဒီလေကယ်တင်တော်မူခြင်းအကြောင်းနဲ့ရှင်တော်အင်းဝင်လိခေါ်တော့ဒီနေ့ဘာယုံကြည်သွားတဲ့ခါဘာတစိုက်ခတ်လဲပြောအာမင်အာမင်ကျွန်တော်ပြောမှာခမားမှာတစိုက်ရှိသလားပြောဘယ်မှာရှိတာလဲကျွန်တော်ပြောမှာဘာမှာရှိတာလဲဒါတိလို့ရတာမဟုတ်ဘူးလားရှိမှရတာနားလည်းလားမသိဘူးနော်တချို့ရာကသိတယ်ဒါပေမဲ့မရှိဘူးဟုတ်တယ်မဟုတ်လားဟမ်သိတယ်ဒါပေမဲ့မရှိဘူးကယ်တင်ခြင်းဆိုတာသိလို့ရတာမဟုတ်ဘူးကယ်တင်ခြင်းဆိုတာသိပြီးတဲ့နောက်မှာရှိသွားတာဟာလေလုယာအဲ့ဒီဒီမှာစိတ်ချတာဖြစ်တယ်ဟာလေလုယာအခုဘာခတ်လိုက်တယ်လဲပြောလဲပြောတစိုက်ခပ်လိုက်တယ် praise the lord ဒါကြောင့်ငါတို့အားလုံးမှာတစိုက်ရှိတယ် hallelujah ပြောဘာတစိုက်ရှိတယ်ပြောကြအောင်ဝိညာဉ်တော်ရဲ့တစိုက်ရှိတယ် amen အဲ့တော့တစိုက်ခတ်လိုက်တော့ကျွန်တော်ပြောပြမယ်ဘာဖြစ်တာလဲဆိုရင်ဒီမှာညီကောင်မတို့ဝိညာဉ်တော်ကတစိုက်ခတ်လိုက်ပြီဆိုရင်ဘာအတိတ်ပဲလဲဆိုရင် you are mine မင်းကငါရဲ့လူဖြစ်သွားပြီခင်ဗျားတို့ဓမ္မဟောမှာကြည့်လို့ချင်းကျုံကိုဘာခတ်တယ်လဲပြောတစိုက်ခတ်တယ်ဒါငါဥစ္စာဒါကြောင့်မို့ခမရောရဲ့တတ်တာမှာဝိညာဉ်တော်မပါဘဲနဲ့ဖယားလူဖြစ်တယ်လို့ဖယားသားဖြစ်တယ်လို့ပြောလို့ကိုမရဘူးညီကောင်မတော်မတို့ဟာလေလုယာဒါကြောင့်မို့ကျွန်တော်ရဲ့တတ်တာမှာကယ်တင်ခြင်းစိတ်ချမှုမှာတော့မဘသူကလှုပ်လှုပ်တာဆိုရင်တန်ရှင်းသောဝိညာဉ်တော်ဖယားကလှုပ်လှုပ်တာသူကဘာလို့ဆိုရင်တစိုက်ခတ်ပေးတာအတည်ပြုပေးတာဟာလေလုယာအာမင်အာမင်ဒါကြောင့်ခမရဖျားလူဖြစ်တယ်ဆိုရင်ခမရကိုဝိညာဉ်တော်ကတစိုက်ခတ်တယ်ခမရကိုချီးမြှောက်ဖို့အလုပ်လုပ်မယ်ဆိုရင်ဝိညာဉ်တော်ကတစိုက်ခတ်တယ်ညီကောင်မတော်တို့လုံးဝအတည်ပြုပေးတာဖျားပုံချိပါစေဟာလေလုယာညီကောင်မတော်တို့ခနေတည်နေလို့ရတာမဟုတ်ဘူးရှိစေချင်တယ်အဖက်မျိုးသားတွေကတည်ယုံမဲ့တည်တယ်ဒါပေမဲ့မရှိဘူး hello hello ဝိညာဉ်တော်မရှိဘူးဝိညာဉ်တော်မရှိဘူးညီကောင်မတော်တို့ဒါကြောင့်မို့ဒီကာလမှာညီကောင်မတော်တို့ကျွန်တော်အရင်အားပေးခြင်းနဲ့အသက်တာကပါလဲဆိုရင်ကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်အကြောင်းပြောလို့ရှိရင်ကျွန်တော်တို့ကလွန်သွားပြီဒါဂိုင်းကနာတစ်ခုရဲ့အယူဆလို့ထင်တယ်မဟုတ်ဘူးညီကောင်မတော်တို့ကျွန်တော်ကိုကိုွယ်တဲ့ဖခင်ကျမ်းစာမှာရှင်းရှင်းလင်းလင်းပြောတယ်ခမီးတော်ဒါတော်တန်ရှင်တော်ဝိညာဉ်တော်ဟာလေလုယာအာမင်သုံးပါတဆူလို့ပဲပြောပြောသုံးပါတလုံးတဝရဲပဲပြောပြောသုံးပါသုံးလွာပဲပြောပြောဘယ်လိုအသုံးနှုံးကိုပဲခမားသုံးသုံးကျွန်တော်သိနေတဲ့အရာကကျွန်တော်ဖခင်ဟာခမီးတော်ဒါတော်တန်ရှင်တော်ဝိညာဉ်တော်ဖခင်ရှင်ဖြစ်တယ်အာမင်ဒ
ထပ်ပြီးတော့ပြောမယ်ယခုကျွန်တော်တို့နဲ့အတူလက်တွေ့အတူတူရှိနေတဲ့ဖခင်ကဘယ်ဖခင်လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ဖခင်ဖြစ်တယ်ဒီနောက်ဆုံးသောနေ့ရဲ့ကာလမှာဝိညာဉ်တော်ပါမနဲ့လုံးဝဖျက်ဆီးလို့မရဘူးအောင်မြင်ခြင်းမရှိနိုင်ဘူးတုတ်တက်ခြင်းမရှိနိုင်ဘူးပြောင်းလဲခြင်းမရှိနိုင်ဘူးထူထားခြင်းမရှိနိုင်ဘူးဝိညာဉ်တော်ဟာနမိတ်လက္ခဏာကိုလုပ်လိုက်မယ်တပါဝါလုံးလည်းကိုလုပ်လိုက်မယ်ဟာလေလုယာဖခင်ဘုန်းကြီးပါစေHallelujah. Amen. ဒီဝိညာဉ်တော်ကတချို့တွေကိုအစွမ်းတတိပေးနေတယ်။ရရှိပါစေ။ဒီကာလမှာစံစာကြောင့်ဆင်းရုံနဲ့မလုံလောက်ဘူး။Hello မြမပြီမှာစမ်းသာကြောင်းဆင်းနေတာတနစ်တနစ်မနှဲဘူးဒါမဲ့ဝိညာဉ်တော်ဗိတ်သိက်တဲ့လူတွေကပဲကြီးကြီးမားမားအလုပ်လုပ်နေတာဖြစ်တယ ခမပြောင်းလဲခြင်းသလားဝိညာဉ်တော်နေရာပေးချပါခမရဲ့အမှုတော်ကိုခမတိုးတက်ခြင်းသလားဝိညာဉ်တော်ကိုနေရာပေးပါကြောထပ်ပြောမယ်ခမစီဝါရေးကိုခမပြောင်းလဲခြင်းသလား you need the power you need the power every area of your lifeတချို့တွေက power ဆိုတာအေးဝင်ကလေးဟောဘူးလို့ဝတ်ထင်တာဒါဝိတ်ကပါစတာမဟုတ်ဘူးဒါဝိတ်က warrior စစ်တိုက်တဲ့လူဖြစ်တယ်အုပ်ချုပ်တဲ့လူဖြစ်တယ်ကျွန်တော်ထင်တာဗိတ်သိက်ချင်းတော့ပြောလို့ရှိရင်ခင်ဗျားတို့ကဘာပဲမြင်လဲဆိုပါစတာဗိတ်သိက်ပဲမြင်တာHello, hello, hello. Come here, Lord. Be thy champion, Pastor. Long me, hold me, Mike. Come, Hallelujah. Long me. Damn it, Tina. Just not proper, man. Come here, Lord. Be thy champion, Lord. She, I'm good. So many, Lord. Long me, Lord. Come here, try to be Lord. Long me, just not proper, man. Eh, I'm good. Lord, so many, we just not alone. Long me, boy. I don't know, she, Lord, she, we, Amen. Just not proper, man. Damn it, God. Be thy yard, so bad, Lord. Be thy yard, leh.ပါလို့ဘာပိတ်တရရလဲပြောတိုင်းပြည်ကိုကောင်းဆောင်ဖို့မဟုတ်ဘူးလားအာမင်အာမင်ခမည်းလောပန်လောက်တယ်ဆိုတော့ဘာလောက်ဖို့လဲပြောကောင်းဝယ်စီဖို့လားအင်းစဖို့လားမိမချောချောယူမယ်ဆိုပြီးတော့စိတ်ကိုရင်နေတာလားဒါမဟုတ်ဘူးညီကောင်မော်မာရူစီဘွားကြီးလောက်တယ်ဆိုတော့ဖယောင်းကိုကွယ်တာAvo dalo kore, Hallelujah. Jono pyo me phaya khamya o siwa yi na pe ma tha de niya ma. Khamya siwa yi o kaung kaung lout de so yin. Khamya ha siwa yi lout chin a phe phaya o ko kwe ni de lu phit de. Khamya ga amu ro saung ni de so amu ro saung ni niya ma khamya tassa shi so lout ni de so yin. Khamya ha amu ro saung chin a phe phaya o ko kwe ni de lu phit de. Amen. Da wei bait tai shi la ma shi la pyoTua pasta la, tapi kongsong la. Amen. Kongsong lucu ni dulu letau mau. Aumie ni dulu dah ingat kongsong ya. Hallelujah. Jono tapio mem. Nampun sih sih pio ye. Apioji dulu pioji ni letau zaman lu. Tetelon lu mem dulu pio la. Jono cama entau pio mem sura dulu letau ji.အမြဲဆုံးပေးပါစေအာမင် Okay now အချိန်တန်တဲ့ခါပေါ့ကျွန်တော်ပြောမယ်အိမ်ထောင်ပြူတာတော့မှခေါင်းဆောင်လောက်တာမှတ်ထားပါခေါင်းဆောင်ရတယ်အိမ်ထောင်ပြူတဲ့ရုပ်ချားကမိမကိုခေါင်းဆောင်ရတယ်
မိမတွေကလည်းတာသမီတွေကိုကောင်းဆောင်ရတယ်စိုင်ဖွင့်တယ်ဘာလို့ကလဲကောင်းဆောင်ရတယ်ဟယ်လိုကုမ္ပဏီဖွင့်တယ်ဘာလို့ကလဲကောင်းဆောင်ရတယ်ဟယ်လိုအိမ်မှာထိုင်ပြီးတော့ပတ်စံကောက်မယ်ဆိုတော့ဒါမျိုးမရှိဘူးเนาะကျွန်တော်ပြောပြမယ်ခင်ဗျားကဟယ်လိုအိမ်မှာထိုင်ပြီးတော့ပတ်စံမယ်ရှင်းနေတော့မရဘူးခင်ဗျားကောင်းဆောင်ရတယ်ဒါကြောင့်ခင်ဗျားဘာလို့လဲဆိုရင်ဘိတ်သိက်လို့တယ်ဘိတ်သိက်ဆိုဘယ်ရလာလဲဆိုရင်တန်ရှင်တော်ဝိညာဉ်ရှိကလာတာဖြစ်တာဟာလေလုယခမားဘာဘိတ်သိက်ပဲပြောပြောဘာဘိတ်သိက်ပဲပြောပြောဝိညာဉ်တော်ကိုအမိမပြုတဲ့ဘိတ်သိက်တခုမှမရှိဘူးကျွန်တော်ပြောပြမယ်အာမင်ဟာလေလုယအာမင်ပရစ်လီအန်ဝိုင်ဒီမဲ့ပြောပြောယေဘရဟိဘိတ်သိက်ပဲပြောပြောကင်းချစ်အန်ဝိုင်ဒီမဲ့ပြောပြောအားလုံးဘယ်ကလာလဲဆိုရင်ဝိညာဉ်တော်ရှိကလာတာဟာလေလုယဒါကြောင့်မညီကောင်မောင်တို့ဘိတ်သိက်ဆိုတာကလူတိုင်းအတွက်ဖြစ်တယ်ဟာလေလုယာဖခင်ရဲ့နိုင်ငံတော်မှာဆက်ကမဲ့လူတိုင်းတွေဖြစ်တယ်ဟာလေလုယာအစိုးရဆိုရင်လည်းဘိတ်သိက်ရှိတယ်ဆိုတော့လို့ပါအာမင်သီးတဲ့လူဆိုရင်လည်းဘာလို့ပါလဲပြောဘိတ်သိက်ရှိတဲ့လူသီးပါအာမင်ဟယ်လိုအဲ့တော့ဘိတ်သိက်ဆိုအရှိကဥဆောင်တဲ့တချင်းဆိုတဲ့ဒီတယောက်ပဲဘိတ်သိက်လို့ရမဟုတ်ဘူးအာမင်ဟယ်လိုသီးတဲ့လူလို့တယ်ဒါကြောင့်မို့အေလိရှေကနမိတ်လက္ခဏာလုပ်တဲ့အခါမှာဘာပြောလဲဆိုရင် bring the harvest ဆောင်းသမားကိုခေါ်ခဲ့အေလိရှေဆိုတာဆောင်းသမားမလိုဘူးဆောင်းသမားမလိုဘူးအေလိယာတဲ့ဗိတ်သိက်နဆာကြီးတယ်အေလိယာတော့မှမိုးရွာလို့ပြောရင်ရွာတယ်မရွာနဲ့ပြောရင်မရွာဘူးအဲ့ထက်နဆာကြီးတယ်အေလိရှေကနမိတ်လက္ခဏာလုတ်ဖို့အတွက်ဘာဆောင်းသမားမှမလို့သူခေတုံးကပြင်းတော့မရှိလို့ဆောင်းသမားခေါ်ခဲ့လို့ပြောတာ तू ကအေလိရှေဒီနေ့ခေတ်ကရှိတယ်ဆိုရင်ပြင်းတော့တီးသားအာမင်တရန်တရန်တရန်အာမင်ဟောရမလားဘရင်နာဟာဘဆောင်းသမားခေါ်ခဲ့အဲ့ဒီချိန်မှာဆောင်းသမားဘာလို့လဲဆိုရင် तू တီးတာ तू တီးတာဆောင်းသမားတီးတဲ့ချိန်မှာဘာဖြစ်လဲဆိုရင်ဖခင်ရဲ့လက်တော်အေလိရှေဘုံမှာတက်ရောက်ပြီးတော့အေလိရှေပရိုဖက်ပြုတဲ့ချိန်မှာဖခင်ရဲ့နှုတ်ကိုဆက်လို့တဲ့ခါမှာယေဟာမောမယောလင်မလာမနဲ့ယေရေထွက်လာခဲ့တာဟာလေလုယာအာမင်ဒါကြောင့်ကျွန်တော်ပြောပြမယ်ခင်ဗျာတီးတဲ့လူတော်မှဗိတ်သိက်ရှိတဲ့လူတီးတဲ့လူဖြစ်ပါစေအာမင်နတ်ဆိုးတွေကိုနေထုတ်တဲ့လူဖြစ်ပါစေဟာလေလုယာဒါကြောင့်ကျွန်တော်ပြောမယ်အလျှောက်တိုင်းဗိတ်သိက်ရှိတဲ့ဝိညာဉ်တော်ပြည့်ဝတဲ့လူဖြစ်ပါစေဟာလေလုယာ Praise the Lord Praise the Lord. Okay. ကျွန်တော်အခုအဲ့ဒါပြောပြီးတဲ့အခါမှာတပိုင်းကျွန်တော်ပြောပြီးတဲ့အခါမှာဒီဝိညာဉ်တော်ကိုကျွန်တော်ရရှိတဲ့နည်းတွေအမျိုးမျိုးရှိတယ်။လက်တင်ခြင်းအဖြစ်ရရှိတယ်။ကိုယ်ကိုယ်ဆူတောင်းခြင်းအဖြစ်ရရှိတယ်။ဖရားလူတွေလက်တင်ပေးခြင်းအဖြစ်ရရှိတယ်ရှမွေလာစီလောင်းပြီးတော့ဗိတ်သိက်ပေးတဲ့အချိန်မှာဒါဝိဟာဗိတ်သိက်ရှိတဲ့လူဖြစ်လာတယ်ဆိုတော့ထပ်ပြောမနော်ရှင်ပေါလုလက်တင်တဲ့အချိန်မှာအေးဖက်မြို့မှာရှိတဲ့ဝိညာဉ်တော်မရှိတဲ့လူတွေဟာဝိညာဉ်တော်တက်ရောက်လာပြီးတော့အခြားတော်ဘာသာစကားတွေပါလဲပြောလာတယ်ညီကောင်မောင်တို့မတို့ဒါကြောင့်မို့ခမရတို့ဘဝမှာဘိတ်သိက်ရှိတဲ့ဖခင်လူတွေရှိဖို့အရင်ကြီးတယ်။ဟာလေလုယာ။အာမင်။ဒါကြောင့်မို့ကျွန်တော်ကဖခင်လူတွေကိုအမြဲတမ်းတန်ဖိုးထားတယ်။အာမင်။အဲ့ဒီဘိတ်သိက်ကိုကျွန်တော်တန်ဖိုးထားတယ်အာမင်။ကျွန်တော်ကြောင်းတက်ပြီးတော့ပြန်လာတဲ့ခါမှာကျွန်တော်ဆရာကျွန်တော်မင်းတူတူတဲ့ကျွန်တော်သူ့ယုံခံမှတို့တယ်တူတူမင်းပါလို့ချင်တယ်။မင်းကဘာပေးရမလဲ။ဆရာဘာမပေးနဲ့။ဆရာကျွန်တော်လက်တင်ပြီးတော့ဘိတ်သိက်ပဲပေးပါနှုတ်မဲ့ပေးပါပြောတဲ့ချိန်မှာကျွန်တော်ဆရာကျွန်တော်ကိုနှုတ်မဲ့တဲ့အရာတွေအလုံးကျွန်တော်ပြန်လာပြီးတော့မြန်မာပြည်မှာအကုန်ဖြစ်တယ်ကျွန်တော်ကိုရီးယားနဲ့ကျန်းသာကြောင်း၃နှစ်သက်ပြီးတော့ပြန်လာတော့ကျွန်တော်ဒေါ်လာမပါလာဘူးဒါမဲ့ကျွန်တော်အနွိုက်တင်ယူလာတယ်ဖယားလူရှိကနေအဲ့ဒီ anointing ကကျွန်တော်ကိုထင်ရှားစေတယ်ကျွန်တော်ဖြစ်ပျက်စေတယ်အာမင်
ကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ဟာလီစုတောင်ပေါ်သားလေးတယောက်စာအရာမှာမထူးချွန်တဲ့လူတယောက်ဆယ်ရန်းကို10နှစ်လောက်နှီးပါလောက်ဖြေခဲ့ရတဲ့လူတယောက်အင်္ဂလိပ်စကားကိုဘာသာပြန်နဲ့စကားပြောခဲ့ပြီးတော့ဘာသာရပ်တစ်ခုကို3ညအထိဖြစ်ခဲ့ဘူးတဲ့လူတယောက်ကိုဒီနေ့ဒီအချိန်မှာပြောင်းလဲစေတာကဘာလဲဆိုတော့ဝိညာဉ်ရဲ့ဗိသိက်စီးဆင်းလာခြင်းကဖြစ်တယ်အာမင်ကျွန်တော်တို့အသင်းတော်နေနဲ့ဘလောက်ဝမ်းသာစရာကောင်းလဲဆိုရင်ဘုရားဗိသိက်ထားတဲ့ကောင်းဆောင်တွေအများကြီးရှိတယ်ဟာလေလုယာအဲ့တော့ဝမ်းသာစမှာဟာလေလုယာအာမင်ဟာလေလုယာဒါကြောင့်မို့ကျွန်တော်ဆရာတွေကိုကျွန်တော်ကြည့်တဲ့ချိန်မှာအခုအောင်မြင်နေတဲ့ဆရာကိုကြည့်တဲ့ချိန်မှာမအောင်မြင်ခင်အချိန်မှာသူတို့ကနှိမ်ချခဲ့တယ်။ Hello? Hello? အခုခမရိုးရဲ့ဒီကဆရာဂျောရှုအေအရန်ဖျားရှင်အတုံးဖြူပြီးတော့ထင်ရှားပြီးတော့ရပ်တည်နေတဲ့ချိန်မှာအဲ့လိုမဖြစ်ခင်မှာကျွန်တော်တို့ရှေ့မှာဒူးထောက်ခဲ့ကြတယ်။ဖျားလူတွေရှေ့မှာသူတို့ဒူးထောက်ခဲ့ကြတယ်။သူတို့နှိမ်ချတော့ကိုလူတွေမတွေ့ခဲ့ကြအောင်သူတို့တွေဟာယူတည်ခဲ့တော့လူတွေမသိခဲ့ကြအောင်ဖခင်လူတွေရဲ့နောက်မှာအိတ်လေးလွယ်ပြီးတော့တကောက်ကောက်လိုက်ခဲ့တဲ့နေ့တွေသူတို့မသိခဲ့ကြအောင်ခနဲ့ဖခင်ရဲ့ဝိညာဉ်တော်ဟာဘယ်နေရာမှာအယံစီးဆင်းတယ်လဲဆိုရင်နှိမ်ချတဲ့အရာမှာစီးဆင်းတယ်ဘောပဲတော့ကျွန်တော်ပြောမယ်နေ့တွေအများကြီးရှိတယ်နှိမ်ချခြင်းနေရာမှာအယံစီးဆင်းတယ်ကျွန်တော်ပြောမယ်ဘာကြောင့်မို့ကျွန်တော်ပြောတာလဲဆိုရင်ယေရှုခရစ်တော်ဟာဝိညာဉ်တက်ရောက်တဲ့နေရာပဲနေလဲဆိုရင်သူနှိမ့်ချပြီးတော့လာခဲ့ပြီးတော့ယော်ဒန်မြစ်မှာယောဟန်ရဲ့အောက်မှာယောဟန်ကပြောတယ်လေမင်းရဲ့ခြေနင်းကိုတော့မပါလဲခြေဖို့ဖြေဖို့တော့ငါပါလဲမထိုက်တန်ဘူးဆိုပေမဲ့ယေရှုကအဲ့ဒီလူရဲ့နှစ်ချင်းပေးခြင်းကိုခံယူနိုင်ခဲ့တယ်အဲ့တော့ယေရှုရဲ့ကာရက်တာကဘာလဲဆိုရင်နှိမ့်ချပြီးတော့ဗာလဲစဉ်သက်လာတဲ့ခါမှာအတန်တော်ကပြောတယ်ဤသူကငါနှစ်သက်မျက်နှိုးရာငါ၏ချစ်သားဟာလေလုယာကျွန်တော်ပြောမယ်ဒီနေ့ခမည်းနှိမ့်ချတယ်ဆိုရင်ဟုတ်ပြီနော်ခမည်းနှိမ့်ချတယ်ဆိုရင်ခမည်းချစ်ချင်းခံရမယ့်သူဖြစ်တယ်အဲ့ဒီတယောက်ရဲ့ဘောမှာဘာအလုပ်လုပ်ခြင်းလဲဆိုရင်တန်ရှင်တော်ဝိညာဉ်ကအရာအလုပ်လုပ်ခြင်းလဲရှောလူဟာဗိသိက်ရှိခဲ့တယ်။ဒါပေမဲ့ तू ဟာဘယ်တော့မှဖျားစကားကိုနားမထောင်ခဲ့ဘူး။နားမထောင်ဘူးဆိုတာဘာလဲဆိုရင်ကျွန်တော်ပြောပြမယ်။မနှိမ်ချတတ်လို့ဖြစ်တယ်။နှိမ်ချခြင်းကအမြဲတမ်းဘာကိုဖြစ်စေလဲဆိုရင်နာခံခြင်းကိုဖြစ်စေတယ်။ခမရရဲ့စိတ်ထဲမှာမာမာနရှိနေငါမလုံနိုင်ဘူးကွာ။လာမလုံနဲ့ကွာ။ငါ့ကိုနေဘာထင်လို့လဲကွာ။ဟဲ့မပြောချင်လို့ညိနေတော့လာအားလို့တော့မထင်နဲ့အဲဒါမို့လို့လာတာဟမ်မာနာတွေထောင်လာတဲ့တပြိုင်နဲ့နာခံချင်းအသက်တာမရှိတော့ဘူးဒီနေ့ညီကောင်မတို့ကျွန်တော်ပြောမယ်ခင်ဗျားတို့ရဲ့အသက်တာမှာနှိတ်ချတဲ့အသက်တာရှိပါစေအဲ့ဒါဘယ်ကိုတွားစီတယ်လို့နားထောင်တဲ့အသက်တာကိုတွားစီတယ်အာမင်ဒါကြောင့်မို့ယေရှုကသူနှိတ်ချလိုက်တဲ့အတွက်အသက်တာကဘာကိုပြောလဲဆိုရင်ကိုယ်ရောရဲ့အလိုတော်ကိုကျွန်တော်နားထောင်မယ်ကိုရောစကားကိုကျွန်တော်ကလည်းနားထောင်မယ်ဆိုတဲ့အပေါ်မှာဝိညာဉ်တော်ကအလုပ်လုပ်လာတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်ပြောပြမယ်ညီကောင်မတော်တို့ကျွန်တော်တို့ဟာခရစ်တော်ရဲ့နောက်ကိုလိုက်တဲ့သိုးတွေဖြစ်တယ်အာမင်ဟယ်လိုဟုတ်လားမဟုတ်လားပြောကျွန်တော်ပြောမယ်သိုးတိုင်းကမစိတ်ချအောင်မှတ်ထားပါသိုးတိုင်းကမစိတ်ချဘူးဘယ်သိုးတွေပဲစိတ်ချလဲဆိုရင်ကြည့်အောင်ယောဟန်10ဟုတ်ပါတော့ကျွန်တော်ပြောတော့မယ်ယောဟန်10 20နမခွန်ကျွန်တော်သူဖတ်ကြည့်အောင်ငါသိုးတို့ဒီโอเคခဏလေးပြောကြည့်အောင်ငါသိုးယေရှုကပြောတာ my sheep
nga tu ru ha de nga saka naw ba le nga saka naw go na thong ywe nga naw tu na khu shi de listen and follow na thong de naw like de tu ma quality shi de nga ro ga tu lo pyo pi lo na le ma thong mu naw le ma like a da tu msit pu tu sit sit ti ha ma tha ba no atan go listen na thong de pi naw like de chano me ko me me khmyar tu la pyo da new hope ba de no khna le chano me me ba tu le ho bu no chano pyo ma no tu de myu myu shi de chan sa ga ba pyo le so ngaw na lai su tu tu pyo ba tu le pyo ba tu le pyo tu tu lo pyo de khan ma yin nyun na shi da ma shi u la a ri tu tu ga ba lo myo tu le pyo na thong pi do nau ko lai de tu ba tu lo kho le pyo ho bi na thong pi do nau ko lai de tu ba tu lo kho de le tu tu lo kho de ho bi no tu ma yin na thong de nau ko te cha la amen amen da so chano me me khamya tu sit ya la da jamo chano pyo me khamya lo tu sit ma sit so ra ko ye tu thain ye saka raw khamya na ma thong ye ka tu ma sit bu hello amen hello amen na thong pi ba lo de le pyo amen amen tu tu lo ko ba le naw da bai naw da bai sin ma pya khun lan cha lai be to go let the ga nau lo ma yu nai na la pyo be to go la pyo che che le be to go le che che le kwa be to le shin la be to le pyo da do tho to lo pyo le twe belo to le pyo sha de nau ko like de to de go bdu ma yu lo ma ya bu hallelujah khmyar pya khmyar shaw wei ni de to phin no a ma khan cha ma shi u chano de ke pyo da amen pyo be to le pyo te cha lai chi me khmyar ro go chano let twei lou me ho ba la no online ga chi ni de so do nya chano te yak go akun yin taw me na na te che chao thai me ma la di the ma na na te yak saung ye de lu bdu shi de he nên nó tiêu xong vậy bị vậy này luôn. Bé nào mà thay nào đấy? Cô này cô tua bé nào mà đấy? Này à piao này đấy, này ba tu này piao. Này à piao đấy tu, hả? Này à piao này tu, hả? Amen. OK. Bé mà đấy? OK. Này cô cún gì bị lu vậy là? Thay. Okay. Chano khamya to thain no. Thangte. Yes. Thangte. Oi. Oi lo ore tu. Thante mate yame. Ni go mai bru kai khai le. Nga ni to thai ma bu la. Ni to ma sit bu amen. Din ni to ri di lo ba thi la. To thai ga mai ma kan khai nei u mai kan chin le to ri nyai shi de. ញ៉ៃៗណែញ៉ៃៗណែ ஹalleluya អឆេញយកឡាយកាន់ខៃមក ஹalleluya
အရန်ရမကန်ခိုင်မကန်နဲ့အာမင်ဒီမှာကန်နေဒီတယောက်လေဟာလေလုယာငင်းငင်းနေထန်တဲ့ဘယ်တလန်ကမယ်တချို့တိုးတယ်အဲ့လိုပဲတိုးထိန်ပြောရင်ဟိုလိုလိုဒီလိုလိုဖြစ်နေတဲ့တိုးတွေအများရှိဘယ်တလန်ကမယ်อีเป้อีเป้หลุดแต่โตเนาะที่โตอ่ะเบตลังกําชินลันโตมั้ยชินลันโตมั้ยเอาส่งมั้ยတွေ့လားဒီလိုတူကိုတူထိမပြောဘဲနဲ့ဂျာကလူလာပြောတဲ့စကားကိုနားထောင်တဲ့တူဟယ်လိုနောက်ဆုံးတော့နေ့ရက်ကာလမှာတူထိအံကိုကောင်းကောင်းနားထောင်တတ်ဖို့ရည်ကြီးတယ်မဆိုင်တဲ့သူရဲ့အံကိုနားထောင်ရင်လမ်းလွဲသွားလိမ့်မယ်ပျက်စီးသွားလိမ့်မယ်အဲ့ဒီထိုတူဆိုငါစကားတော်ကိုချားပြီးတော့ငါ့နောက်ကိုလိုက်တက်တယ်ဆိုတာကတိုးထည့်ရဲ့အတန်ကိုရှင်းရှင်းလင်းလင်းနားလည်တယ်တိုးထည့်ရဲ့အလိုကိုကောင်းကောင်းသိတယ်ဟာလေလုယာတိုးထည့်ရဲ့စိတ်တော်ကိုသိတယ်ဟာလေလုယာအခုကျွန်တော်ဆုတ်ခိုင်းလားမဆုတ်ခိုင်းဘူးလားပြောသူဘာလုပ်တယ်ဟဲ့ဘာတိုးလဲအဲ့ဒီတိုးနောက်ဆုံးမယ်ရှေ့တုံးမယ်နောက်ဆုံးမယ်ရှေ့တုံးမယ်လက်ကုပ်တီးအောင်အာမင်ငါအဲ့ဒီတိုးနေသူတယ်ဆိုရင်မတရခဏလေးနေဦးခင်ဗျားတို့ဘယ်တိုးနေသူလဲနောက်ဆုတ်တဲ့တိုးနေတူတာလားရှေ့တက်တဲ့တိုးနေတူတာလားဘယ်တလန်ကမ်းရှေ့တုံးမယ်နေအတံမရဘူးနေအတံကတောင်ပေါ်ကအတံဆိုချက်ချင်းခွဲတယ်သူကအချင်းချင်းအတံဆိုတော့တဘောပေါက်တယ်အချင်းချင်းအတံဆိုနည်းနည်းတဘောပေါက်တယ်အတံပြောင်းတယ်ရှေ့တုံးမယ်ဒုံညင်းညင်းနေကိုချိုးကိုမဖြစ်နဲ့ဒုံထိန်လာဖြစ်ပေးမယ်နင်းရှာရှိတယ်အဲ့ဒုံနာပိုင်နဲ့ပိတ်လေရှာမရှင်နဲ့လေအာမင်ငါတိုးထိတ်ရှိတယ်ငါလှုပ်ပေးမအာမင်ရှေ့တုံးမယ်ရှေ့တုံးမယ်ရှေ့တုံးမယ်တွေ့လားမခွဲခြားနိုင်တော့ဒီနေ့ခမရိုးရဲ့တတ်တာမှာယေရှုနဲ့ယင်းယင်းနီးနီးအကျွမ်းဝင်မှုတန်ရှင်တော်ဝိညာဉ်တော်နဲ့ယင်းနီးကျွမ်းဝင်ခြင်းမရှိရင်ဝိညာဉ်တော်ရှိကလားမာနရှိကတလားခါတော့မပိုက်ချနိုင်တော့ဘူးဟယ်လိုဒါကြောင့်ငါတိုးတော့ငါစကားတော်ကိုကြားရင်ငါနောက်ကိုလိုက်တယ်ဆိုတာကဒီကာလမှာတိတ်ကိုအရေးကြီးတယ်ညီကောင်မောင်တို့မတို့နင်တို့အတန်ချတိုင်းလိုက်ချင်ပြီအတန်ချတိုင်းလိုက်ချင်ပြီအတန်ချတိုင်းလိုက်ချင်ပြီတင်းလိုက်မယ်ညီကောင်မောင်တို့ဟယ်လိုဟဲ့အတန်တူတယ်သူလက်ချမ်းသာကင်တာမနာကလည်းပိုလွန်ကင်နေတယ်သူကယေရှုကိုလာဆုံဆန်းတာတော့မလောကကြီးနဲ့ဆုံဆန်းတာမဟုတ်ဘူးဘာနည်းနဲ့ဆုံဆန်းတာလဲ
ချမ်းသာနေတဲ့စုံစမ်းတာအဲ့ဒါငါတို့ကမသိမနဲ့လမပိုင်နဲ့လမပိုင်နဲ့ဆိုအိတ်ထောင်နဲ့ထဲ့တော့ဗောလေနေလှုပ်ချင်တာရေလှုပ်ဖို့ဟုတ်ပြီလားနေလှုပ်ချင်တာလှုပ်တဲ့သူအာမင်လေးလံတိုးမယ်ရှေ့ကိုသုံးလံတိုးမယ်နလန်တူမယ်တလာမဲ့တူမယ်ဘဲဦးနဲ့လဲမယ်နဲနဲလဲမယ်လို့ပြောတာဒီမှာအရင်လဲတယ်ဒီမှာငါပြောတာဘယ်လောက်ပြောလဲနဲနဲလဲမယ်ပြောတာတူရတယ်လို့နေတာနဲနဲလဲမယ်ပြောတာအကုန်လုံးလဲတာဘဲခြေတော့ကိုမြောက်မယ်အရှိမဒသားရှိတယ်ဟောလေကားရှိတယ်တေချာနင်းမယ်ညာဘဲခြေတော့ကိုတက်မယ်ငါနောက်တစ်ခုကိုတက်လို့မပြောဘူးဟိုမှာပဲတက်မယ်လေနင်းရလေနင်းနင်းအရာစင်ကြော်တယ်နော်မင်းတို့ကငါပြောမင်းတို့အဲ့လိုပဲနော်အဲ့လိုခွင့်ရတားယူတာတိတယ်မလားဟယ်လိုတလားဆိုရင်နောက်တလားတက်ချင်နေပြီဘဲချတော့မမယ်အပေါ်တင်မယ်နည်းနည်းတိုးဘဲဦးနည်းနည်းတိုးအရှိုးနည်းတိုးညာဘဲချတော့ကိုဘဲဘဲနားမှာထားမယ်ဘဲဘဲချတော့ကိုအပေါ်တက်မယ်ရှင်နည်းတိုးဘဲဘဲချတော့တက်မယ်ညာပဲချတော့ညာတလန်ကဘဲဘဲချတော့ပါလိုက်ကအရင်နားထောင်တော့ပြန်ရောက်ခုချတော့လေသိတယ်မလားညာတလန်ကမဆိုညာပဲတော့လှုပ်တော့တယ်ဘဲတော့မလာတော့ဘူးမလွယ်တဲ့တိုးတွေပဲနော်တိုးထဲနေကိုပညာပြတဲ့တိုးတွေလေအာမင်အရင်နားခံပြီးတော့ပညာပြတဲ့တိုးတွေညာတလန်ကညာတလန်ကညာဘက်ကိုကတလန်ကလေတိုးထိတ်နေသူနဲ့မပေါ့ဘူးအာမင်ညာတလန်ကမယ်ညာဘက်ကိုညာခြေတော့ရောဘယ်ခြေတော့ရောကမယ်အဲဟာလေလုယာဆင်မြေသွားပြီအမေရှေ့ရှေ့ကိုနလန်တုံးမယ်ဘဲဘဲကိုလဲမယ်တန်းတယ်တန်းတယ်အာဟုတ်ကဲ့ဆရာအိုးရီလို့ပေါ့အိုးရီလို့ပေါ့တန်းတယ်အိုးမကြောက်ပါနဲ့တို့ထင်းရှိတယ် Yes Amen မကြောက်ပါနဲ့မကြောက်ပါနဲ့ဆို Yes Amen
မကြောက်ရှောက် yes amen okay ထန်တဲ့ oi အခုဘယ်မှာရောက်နေပြီလဲတိလာသူချင်းရဲ့အနီနာဆုံးမှာဟုတ်တယ်ဆရာရဲ့နာမှာ okay နေစင်ပေါ်ရောက်နေပြီနေခုနကဘယ်မှာရှိလဲဆိုနေစင်အောင်မှာရှိတယ်ဆရာမေးမယ်ဒီလမ်းကိုမင်းမြင်ခဲ့လားမမြင်ခဲ့ဘူးလားမမြင်ခဲ့ပါဘူးမင်းမမြင်တဲ့လမ်းကိုမင်းဘယ်လိုလျှောက်ခဲ့တယ်လဲပြောအာသူတင်ရဲ့စကားနားထောင်ချပြအတန်အတန်ပြောနော်အတန်အဖေကျွန်တော်ဆရာရဲ့အတန်အဖေကျွန်တော်ဒီကိုရောက်နေတာဖြစ်တယ်ထာဝရဘုရားကြီးငါ့ရဲ့သူတင်ဖြစ်တော်မူ၏ဘယ်ကိုခေါ်မလဲပြောစေလနောချက်စားရတာရတော့သူကဘယ်နည်းနဲ့ရှောက်တယ်လဲပြောအတန်နဲ့အာမင်အာမင်အမြင်နဲ့သွားတာလားအတန်နဲ့သွားတာလားအတန်နဲ့သွားတယ်အဲ့တော့အတန်ဆိုတာနားထောင်ရတယ်နောက်လိုက်ရတယ်နားခံရတယ်အာမင်အရှိမအန်ဒီရှိလားမရှိလားသူစဉ်းစားစရာမလိုဘူးဘယ်စဉ်းစားနေရလဲတို့ထိမ့်မယ်ကျွန်တော်ပြောမယ်ခမည်းတော်ထိမ့်ကခမည်းအနာကောက်ကိုတည်တယ်ခမည်းကိုပို့မဲ့လမ်းသူတည်တယ်အာမင်ခမည်းမှာဘာမှအန်ဒီရှိတဲ့ခမည်းသူတည်တယ်ဘယ်ကုန်နနာကမှာသူတည်တယ်ဟာလေလုယာသူရဲ့တန်ကိုနားထောင်ခမည်းစိတ်နှောက်ချက်ဆရာရကိုရောက်လိုက်မယ်ဟာလေလုယာအာမင်အာမင်အာမင်ထန်တယ်ဟိုဘယ်မှာရောက်နေပြီလဲအာစီမှာစီမှာစင်ပေါ်မှာခင်ဗျားတို့ဘုရားတွေစင်ပေါ်ရောက်ချင်သလားနောက်ဆုံးကနေထိတ်ဆုံးရောက်ချင်သလားနှိမ့်ချပါအာမင်အာမင်နားထောင်ပါဟာလေလုယာခင်ဗျားတို့ထိတ်ကခင်ဗျားကိုခေါ်သွားလိုက်မယ်အာမင်ခင်ဗျားတို့ထိတ်ကစောင့်ဆိုရင်စောင့်ထိုင်ဆိုရင်ရပ်ဆိုရင်တွားဆိုရင်နားဆိုရင်လမ်းဆိုရင်ကတ်ဆိုရင်ဘယ်ညာကတ်ဆိုရင်အာမင်ဂျားရဲမှာဘာရှိသေးလဲဟိုတယောက်ရှိသေးရဲ့လေစုံစမ်းသွေးဆောင်တဲ့သူပိုင်းချပြီးတော့နားထောင်တတ်ဖို့တိတ်ရေးကြည့်တာအာမင်ဒါကြောင့်မို့ဒီနေ့ခမည်းဖျားချောင်းလာမဲ့ချိန်မှာမာနကဘာပြောလဲမသွားနဲ့ဝိညာဉ်ရောခမည်းဘာပြောလဲသွားမင်းကတော့တင်ကြရှိတယ်အာမင်ဟာမင်းဒီနေ့ off day မဟုတ်လားမင်းတန်ငယ်ချင်းတွေ့ရမယ်အတန်ကြားတယ်ခမည်းဘာလို့ဖို့စဉ်းစားလဲနောက်ကိုဆုပ်ဖို့စဉ်းစားတယ်ခနေ့ခမည်းကိုဖျားချောင်းမှာဖျားကတောက်လောင်ပြီးတော့စက်ကတ်စေချင်တယ်ဒါမဲ့မာနကပါလဲလူတွေကမင်းကိုဂီမမဆိုင်တာမင်းကိုဘလူကတံမိုးထားလို့လဲမင်းတော့လုတ်ပေးနေတာမင်းဘာမှမျက်နှာသာရလို့လဲနောက်ဆုံးလိုက်နောက်ဆုံးလိုက်ဘယ်နဲ့ဆုတ်ချင်နေလဲဖယားကပြောတယ်မစ်ဆယ်ဖို့တော့ထဲကောင်းကင်တကောက်ဖွင့်လိုက်ပြီးတော့မင်းကကောင်းချီးပေးမယ်ဒါပေမဲ့ခမည်းထဲတယ်မဖြစ်လာဘူးထဲလည်းပါထူးထိုးလေမနကနောက်ဆုတ်လိုက်ခင်ဗျားတို့ကိုပဲစုံစမ်းခဲ့တာမဟုတ်ယောသတ်ကိုလည်းစုံစမ်းခဲ့တယ်ဒီနေ့ဒီထက်မှနောက်ဆုံးဖို့တဲ့ဘယ်နှယောက်စဉ်းစားနေလဲလက်ပြမို့တဲ့ဘယ်နှယောက်စဉ်းစားနေတယ်ခင်ဗျားကိုဖျားထားရရမှာဖျားကခင်ဗျားကိုတောင်းဝန်ချေစေခြင်းနဲ့အာမင်ဖျားဘုန်းတော်ထင်ရှားခြင်းနဲ့အာမင်အဲ့ဒီလောက်ကိုဖျားခင်ဗျားနဲ့ပဲထူထူလုပ်ခြင်းနဲ့အာမင်ဘာကြောင့်စိတ်သက်ချရမှာလဲဘာကြောင့်နောက်ဆုံးရမှာလဲဟာလေလုယာငါတို့ဘောမှာဘာတွေပဲပြည့်နေပြည့်နေငါတို့ဆက်ပြည့်လို့မရဘူးငါတို့နားထောင်ရမယ်ဆက်နားထောင်ရမယ်ဆက်သွေးရမယ်ဟာလေလုယာငါတို့ရဲ့ရှိမစိတ်နှလုံးချက်စားရရရှိနေတယ်အာမင်အာမင်ခင်ဗျားသိစားပြီလားကျွန်တော်ဗီဒီယိုကလစ်လေးတစ်ခုကျွန်တော်ကြည့်စေချင်တယ်တစ်ချက်တော့ကြည့်အောင်ဗီဒီယိုကလစ်လေး
ချက်တော့ကြည့်အောင်သူတို့ရဲ့ life ကိုတိတ်ချလေးကြည့်အောင်အာမင်သူတို့ရဲ့အသက်တာကမလွယ်ပါဘူးဗီဒီယိုအစင်းတစ်ဖြင့်ပြလို့ရတယ်နော်ဟိုအတုံးဝေးရိတ်တော်ကိုပဲကြည့်ပါနော်နည်းနည်းလေးပြောင်းတဲ့အထိနည်းနည်းလေးကြော်ပေးလိုက်โอเคขณะนี้เนเน่แบ็คเปลี่ยนสุบไปบ่เนเน่แบ็คเปลี่ยนสุบไปบ่โอเคโอเคขณะนี้ไอ้ได้ไอ้อันนั้นนี่โพสขณะตัวตะกลงมาสิเลยตู้ทิ้งมาลุไล่ไปเลยขะมย่ารู้ခင်ဗျားတို့အဲ့ဒီတူးမှာဒီဘက်ကိုနည်းနည်းလေးပြန်ဒီဘက်ကိုလှည့်ပေးပါဦး။နည်းတူးကိုဒီဘက်နည်းနည်းပေါ့။ Okay. Okay, ဒါလေးကြည့်ရအောင်။ Okay, okay. Yeah, very good. တူးကိုကြည့်အောင်။ကြိုးချထားလား။ All la.ယုံလားယုံပါငြိမ်လားငြိမ်ပါတူစေအာမင်ငါတို့တွေတူမစစ်ဘူးအမွေးရိတ်တာတကူလုံးရိတ်ဆရာလားနည်းနည်းပပရိတ်ပေါ့ဟမ်အလူငွေတောင်းလဲတလားတစ်ခါလောက်တောင်းမအပတ်တိုင်းတောင်းနေတော့ပဲကောင်းမလဲဟုတ်တယ်မလားဟမ်တူးဆိုတာကကွန်ပလိတ်မရှိဘူးအမွေးတွေရိတ်တာပြောင်းတဲ့အထိရိတ်တာတခင်မတရားဘူးမပြောမယုံကံဘူကျန်တဲ့တိတ်ဆန်တွေကိုလှုပ်ကြည့်ပါကျန်တဲ့အကောင်မပြောနဲ့ကြက်တောင်မှကျိုးချီပြီးတော့တိုက်ရတယ်ဒါမဲ့တူကျန်းစာကကျွန်တော်ကိုတူးနေနိုင်တာအတိတ်ပဲရှိတယ Pas ma journée là. Pas ma journée là. Piao ni là mouille. Tor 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 piao là. Ma piao pas. Ma lâu nè tor piao là. Hein? Ma piao ou? Atta ma mi bu. Tu se arrêta.ဒီနေ့ခမားတို့ရဲ့လပခြင်းတွေကိုယေရှုဖះသုံးခြင်းတယ်ခမားတို့ရဲ့အစွမ်းစားတွေကို तू သုံးခြင်းတယ်ခမားတို့ရဲ့အရေးချင်းတွေကို तू သုံးခြင်းတယ် तू ကြိတ်တော့သုံးခြင်းတယ်ဒီနေ့ဒီနေ့မှာရှိတဲ့လူတွေကိုရောကိုရောစကားကိုနားထောင်ဖို့အတွက်ကိုရောနောက်ကိုလိုက်ဖို့အတွက်ကျွန်တော်ကျမကိုကြိတ်တယ်လို့သုံးပါလို့ပြောနိုင်တဲ့သူဘယ်နှယောက်ရှိမလဲဘယ်နှယောက်ရှိမလဲယေရှုကကျွန်တော်တို့အတွက်တိုးဟေရှာယ53မှာ
ချမ်းသာကဒီလိုလေးပြောပါတယ်ကျွန်တော်အဲ့ဒါလေးကိုဖတ်ပြီးတော့ကျွန်တော်အဆုံးသတ်ချင်ပါတယ်ဘာပြောတယ်လဲဆိုရင်အပိုင်ငယ်ခွန်မှာထို့သူဒီညင်းဆဲခြင်းနှိမ့်ချခြင်းကိုခံ၍နှုတ်ကိုမဖွင့်ပဲနေ၏အသေးသက်ချင်းကဆောင်းသွားတော့တိုးတငယ်ကဲတို့သူ့ကိုဆောင်းသွား၍တိုးဒီအမွေးညတ်တော်သူရှိမှမမီပဲနေတကယ်တို့သူဒီနှုတ်ကိုမဖွင့်ပဲနေ၏ယေရှုခရစ်တော်ဟာတိုးထိန်ဖြစ်တယ်လို့သူကိုယ်တိုင်လည်းတိုးဖြစ်ခဲ့တယ်သူကိုညင်းဆဲတဲ့လူတတ်ဖြတ်တဲ့လူသူ့ကိုဒုက္ခပေးတဲ့လူရှိမှနှုတ်ကိုမမွက်ခဲ့ဘူးမညှိတွားခဲ့ဘူးအလိုတော်ကိုဝေခံခဲ့တယ်တကူလုံးကိုရစရာမရှိဘူးရှိသည်မြအမွေးအကုန်လုံးရိုက်ခံရတယ်ရှိသည်မြစီစဉ်အားလုံးဆုံးခံရတယ်ရှိသည်မြလှပခြင်းနဲ့အားလုံးတန်ရတတ်ချက်ဖြစ်ကုန်တယ်နာခြင်းနဲ့ဝမ်းနေရတယ်ညစ်ပယ်ခြင်းခံရတယ်ကဲခြင်းခံရတယ်ရှောင်ချခြင်းခံရတယ်ဆော့ပစ်ခြင်းခံရတယ်တက်ဆာဖောက်ခြင်းခံရတယ်ပြည်သူမင်းကတက်ဆာဖောက်တော့နာနာမလာနဲ့မင်းကဂရိ၃ချိန်ပေးတယ်မဟုတ်လားမလာခဲ့နဲ့မင်းတို့ငါ့ကိုရိုက်တဲ့ကောင်လေးဂျူးလေးမင်းတို့ငါမခဲ့ဘူးလုံငေါ့နှိမ့်ဆက်ထားတာဟုတ်လားတနေ့ချငါပြန်လုပ်ပြမယ်မရှိဘူးလက်ဝါးကတိုင်ပေါ်မှာသူတို့ရဲ့အဖြစ်ကိုခွင့်လွှတ်ပါအသက်မမီခဲ့ဘူးဤခွက်ကိုကျွန်ုပ်ကနေလွဲနိုင်လွဲပါစေကျွန်ုပ်အလိုတိုင်းမဖြစ်ပါစေနဲ့ကိုတော့အလိုတိုင်းဖြစ်ပါစေ Hello ဒီနေ့ကျွန်တော်ပြောမယ်ဖခင်ကဒီနေ့ခမရောက်တိုးစစ်စစ်အနေနဲ့အသက်ရှင်စေခြင်းတယ်သူပြောတဲ့အတန်ကိုနားထောင်ပြီးတော့သူ့ရဲ့နောက်ကိုလုံလုံလိုက်စေခြင်းတယ်ခုနကကျေးဇူးပြုခုနကတိုးပုံစံပြပေးပါအောင်တစ်ချက်တော့ပြန်ကြည့်အောင်တစ်ချက်တော့ပြန်ကြည့်အောင်တစ်ချက်လေးပြန်ကြည့်မယ်နော်မို့ကျွန်တော်တကယ်ပြောတာ I'm very serious ကျွန်တော်ဒီဥစ္စာကိုကျွန်တော်ကြည့်တိုင်းစိတ်ထဲမှာအများကြီးခံစားရတယ်ဆရာမရဲ့အရှိဆုံးကနေတခါတော့ပြန်ပြပေးပါဦးသူ့ရဲ့အစလေးကနေသူ့သူ့ကိုစကိုင်းတဲ့နေရာနဲ့ကြည့်ပါသူ့ကိုကိုင်းတဲ့ပုံစံကြည့်ပါဆွဲလိုက်တာလဲချပလိုက်တာသူဘာမှမတတ်နဲ့ကြည်သားဘာသာကအော်သလားပြောအဲ့ဒီပေါ်လို့မရက်ထားပေးပါဦးကျူးချီလားချီပါဘူးအတမီးလားချီပါဘူးရိတ်သလားဘယ်လောက်ထိရိတ်သွားလဲအာမင်ဒီနေ့ငါအဲ့ဒီတိုးနဲ့တူတယ်ဆိုရင်မတည့်ရပါမတူရင်လဲကျွန်တော်အဲ့လိုတိုးနေတဲ့အသက်ရှင်မယ်ဟေးတကယ်ပြောတာလားအာမင်ဒါကြောင့်မို့ကျွန်တော်ပြောနှိမ့်ချခြင်းနဲ့နာခံခြင်းပေါ်မှာသန့်ရှင်းတော်ဝင်ရောအလုပ်လုပ်တယ်ဒီနေ့ဝင်ရောကဘဒူတွေနဲ့အလုပ်လုပ်ခြင်းလဲဆိုရင်နှိမ့်ချပြီးတော့နာခံခြင်းနဲ့တိုးအစ်စ်တင်နဲ့အလုပ်လုပ်ခြင်းလားအာမင်ဟာလေလုယာဒါကြောင့်မို့ဒီနေ့ကျွန်တော်ပြောခြင်းဒီမှာရှိရညီကောင်မတို့ဝင်ရောခင်ဗျားတို့ဗိတ်သိမ့်လိုက်မှာဟာလေလုယာအသုံးပြုလိုက်မှာဟာလေလုယာဒါမဲ့အဲ့ဒီဝင်ရောဒီနေ့ကာလမှာဘလို့လူချင်ငါကွာဆိုပါလို့တဲ့လူကိုအလုံးမရှိဘူးကိုတော့ကျွန်တော်ကိုသုံးပါကိုတော့ကျွန်တော်ကိုဆေလုပါကိုယ်တော်ကျွန်တော်ကိုခိုင်းပါကိုရောရဲ့အတွက်ကျွန်တော်အစေခံမယ်ကျွန်တော်ရဲ့လက်ပါခြင်းတွေပျောက်ကွယ်သွားပါစေကျွန်တော်နှလုံးသားတွေကြေကွဲနေရပါစေကိုရောဘုန်းတော်အတွက်ဖြစ်တယ်ဆိုရင်တကယ်ကြိုက်တယ်လို့သုံးပါယေရှုဟာတူကယ်လို့ဤလောကကိုဆင်းကျွလာတာဖြစ်တယ်။အဘချိုက်သူတို့တုံးပါ။နှိမ့်ချလာတဲ့အတွက်နောက်ဆုံးမှာဘာဖြစ်တယ်လဲဆိုရင်ကောင်းကင်အောက်မြေကြီးပေါ်မှာရှိတဲ့ authority အခွင့်အာဏာအလုံး exorcism လို့ခေါ်တယ်။ယေရှုသူခံရတယ်။ရှိတဲ့မြေ authority အလုံးခွင့်အာဏာတော့ယေရှုရဲ့ခြေတော်ရင်းကိုချရတယ်။ဒါကြောင့်မို့ကျွန်တော်ပြောမယ်ဒီနေ့ဝိညာဉ်တော်ဟာဖခင်ရဲ့အလိုတော်ကိုနှိမ့်ချပြီးတော့နာခံတဲ့အပေါ်မှာကိုယ်ပိတ်သိမ့်ခြင်းနဲ့သူရဲ့ဝိညာဉ်ကိုသွန်လောင်းခြင်းနဲ့သူနဲ့သူအလုပ်လုပ်ခြင်းနဲ့ဟာလေလုယာအာမင်ဒီနေ့ကိုရော
ကျွန်တော်ဘလို့ချင်နေမရောကိုတို့ကျွန်တော်ကိုဘလို့ချင်နေရောဘလောက်ခက်ခဲရှိရှိကိုရောနာကိုကျွန်တော်စက်ကမယ်ကျွန်တော်ကတုံးပါလို့ပြောလိုက်လို့ရှစ်ကိုလာခဲ့ပါကျွန်တော်ပြောမယ်ဒီနေ့ဖခင်ကခင်ဗျားတဲ့အတူတူလုပ်လို့မယ်အသက်တပြောင်းခင်ဗျားရဲ့အသက်တော်လုပ်မယ်ဒီနေ့ကျွန်တော်ချမ်းမပါခက်ခဲရှိတယ်